ซูรอရှင်เอกมหาปณิฏฐมุกุศยารอพระจีมันตะลีมุอุจิสวยตมายุงบ่อတွင်19ရက်3ละ60กุ2ไนฮอจาซุ้มมารอมูอะตออนัตตะลักษณะญานเตียรอมะนี่กะธรรมะริฮ้อแก่บ่าเด้อသင်္ခါရတရားလို့ဆိုတာဘာပါလိမ့်မလို့လို့မဲတဲ့ခါကျတော့ခန္ဓာ၅ပါးလို့မင်းညာဖြေကြသင်္ခါရတရားဆိုတာဘာပါလိမ့်ကောင်းပြီသင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်ဒါပြန်ဒကာဓမ္မတွေခန္ဓာ၅ပါးသူများပြုပြင်လို့ဖြစ်တဲ့ခန္ဓာ၅ပါးမှန်ပါပါသူများပြည့်ပြင်လို့ဖြစ်တဲ့ခန္ဓာ၅ပါးလို့မှတ်ထားရတယ်ပေါ့။ဒါပြန်ဒီထဲမှာမိမိစွမ်းရည်တတ္တိမပါဘူးပေါ့။မပါဘူး။မိမိစွမ်းရည်တတ္တိမပါတဲ့ခန္ဓာ၅ပါးဘာတရားခေါ်ကြမလဲ။သင်္ခါရတရား။ဟောအခုတရားနာပြီးဒီကရနေကြတဲ့ဘုန်းကြီးတရားဓမ္မတွေဒီသူတော်မှီပြီးဒီကလာနေရတဲ့ခန္ဓာ၅ပါးပါလားဒါကြောင့်သင်္ခါရတရားလို့မှတ်လိုက်ပါဒါကြောင့်ဘုရားသခင်ကိုရမေကြီးကသဗ္ဗေသင်္ခါရာသဗ္ဗေလုံးသောသင်္ခါရာမင်းတို့ခန္ဓာ၅ပါးတို့သည်ဆိုတော့ဥက္ကမကိုက်ပါတယ်ကိုက်ပါဘူးကောင်းပြီဒါမနေ့ကဒကာဓမ္မတွေတရားစကဖြစ်နေလို့သင်္ခါရပြောခဲ့တာမှာမဆုံးတတ်သေးလို့ဒီနေ့သင်္ခါရတရားကိုအဆုံးပြန်ပြောမယ်ခန္ဓာ၅ပါးဘာတရားခေါ်ကြ။ဩော်ဒါဖြင့်ခန္ဓာ၅ပါးသင်္ခါရတရားဆိုတာတော့သဘောကျတော်ပြီ။သူ့ပြုပြင်တဲ့တရားကဘယ်နှပါးပါလိမ့်။၄ပါးပါဘုရား။ကံရဲ့စိတ်ရဲ့ဥဒ္ဓုရဲ့အာဟာရရဲ့ကံစိတ်ဥဒ္ဓုအာဟာရဆိုတာအကြောင်းတရား၄ပါးလို့ဒကာဓမ္မတွေကမှတ်ထားကြတယ်ဗျ။ဒီတရားလေးခုကပြုပြင်လို့ပေါ်လာတဲ့ခန္ဓာ၅ပါးလို့မှတ်ထားပါဘုရား။ကောင်းပြီဒါဖြင့်ဒီတရားလေးခုကကံဆိုတာဒီဒကာဓမ္မတို့ဒီဒကာဓမ္မတွေယုံ난ရှိတဲ့နဲ့ကကံကရုပ်ကိုပြုပြင်တယ်လို့မှတ်ထားတယ်။နာမခန္ဓာလေးပါသာထားလိုက်။ရုပ်တရားဘယ်သူကပြုပြင်တာပါလဲ။ဩယုတ်တရားကံကပြုပြင်တယ်ဆိုတာဟုတ်သားပဲမျက်စိအကြည့်ရုပ်ကလေးပြအောင်ကမစေးဥလို့ခေါ်တယ်နာကြည့်ရုပ်နှာခေါင်းကြည့်ရုပ်လျှာကြည့်ရုပ်ကိုကြည့်ရုပ်ဟာရယဝတ္ထုဆိုတဲ့ရုပ်အဲ့ဒါတွေကကံကလုပ်ပြီးကြလာထားတော့မိမိတို့ဤမျက်လုံးလို့မိမိတို့ဤနာလို့ကြားရတာလေးတွေမှတ်မထားပါနဲ့တဲ့မိမိနဲ့ဘာမှဆင်မဘူးကံကပြုပြင်ထားတာလို့မှတ်လိုက်ပါဒီတကောလုံးမှာလဲစိတ်တွေတခါတည်းစိတ်ကြည်ရင်ယုတ်ကြည်တယ်ဆိုတာဒကာဓမ္မတွေကိုဟာကိုကဲခိုင်းရင်သိပါတယ်စိတ်ကြည်ရင်ဒါဖြင့်စိတ်ကဖြစ်တဲ့ယုတ်တရားဒါဖြင့်ယုတ်တရားမှာကံကလည်းလှုပ်ထားတယ်စိတ်ကလည်းလှုပ်ထားတယ်ဥရုအဲ့ဥရုတွေကပူရဲအဲ့တဲ့ဆိုဒကာဓမ္မတွေယုတ်တရားညှိုးပြီးဒီကလာနေကြအဲ့ဒီညှိုးယုတ်တွေဟူတဲ့ဟာလဲဩဥရုကလှုပ်တာပါလားစားတော့ကောင်းပြန်တော့ဝါဖြူသာသာမကောင်းများတော့ပိန်ချောက်ဘူးဝါရီဒီလိုမနေဘူးလားပြပါအဲ့ဒါလေကြာတယ်ဒကာဓမ္မတွေကမှတ်လိုက်တာပေါ့အာဟာရကြောင့်ဖြစ်တဲ့ယုတ်အော်ဒါပြန်ယုတ်မှာကင်တွယ်ရတယ်ဒကာဓမ္မတွေယုတ်မှာချိန်တွယ်ရတဲ့ယုတ်မှာအကြောင်းလေးပါရှိတယ်ယုတ်မှာအကြောင်းပဲနှပါပါပြပါဒါပြန်ဒါယုတ်သင်္ခါရတရားယုတ်သင်္ခါရတရားမှာအကြောင်းလေးပါကကံမောင်ပြည့်ပြန်တယ်မှန်ပါပါနံသင်္ခါရတရားယနေ့ထူးထက်ပေးရမယ်မှန်ပါပါရုပ်သင်္ခါရတော့ဖြင့်ကံမောင်ရေကံစိတ်ဥဒ္ဓုဟာရကျေနပ်ကြမှန်ပါပါရုပ်သင်္ခါရမှာတော့ဘယ်သူကပြည့်ပြန်ပါလဲကံစိတ်ဥဒ္ဓုဟာရဒါရင်ဗျာတပည့်တော်သံနဲ့နာမခန္ဓာတရား၄ပါးဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်တွေလည်းရှိပါသေးတယ်အဲ့ဒါတွေကြတော့ဘယ်သူကများပြည့်ပြန်လို့တပည့်တော်သံတမ္မာပေါ်ရပါလိမ့်မလို့ဆိုတော့ကမောင်ရေဒီလေးပါလေပြောရလိမ့်မယ်ဒါဒီလေးပါမနေ့ကကြမ်းနေတဲ့အတွက်ဒီတရားပြန်ဆက်တယ်လို့အောက်မရမယ်ရုပ်သင်္ခါရမှာအကြောင်းဘယ်နှပါးပါလိမ့်၄ပါးပါဩရုပ်သင်္ခါရမှာအကြောင်း၄ပါးဖြစ်ရင်တော့
ဒကာဓမ္မတွေယုတ်ကရကံကသေးဆိုလဲသေးလိုက်ရုံပဲနော်ကံကနေစားထုတ်လို့ရှင်းဆိုရင်လဲရှင်းပါဘူးစိတ်ကနေပြီးကာလယုတ်ကိုရှင်းလန်းလိုက်ဆိုရှင်းလန်းတဲ့ယုတ်ကအခုပဲပေါ်လာတယ်စိတ်ကအခုပဲညှို့သွားလို့ရှင်းဒီတခါဒကာဓမ္မတွေယုတ်တွေကညှို့လိုက်တယ်ဟုတ်ပါဘူးဩော်ဒါဖြင့်စိတ်တင်္ခါရကလည်းစိတ်ကလည်းပြည့်ပြည့်နဲ့တင်္ခါရတရားဖြစ်သောကြောင့်ဂရမရေယူပခန္ဓာဆိုတဲ့ယုတ်တရားဒီသူများပြည့်ပြင်နိုင်ခံရသောကြောင့်သင်္ခါရပဲလို့မှတ်ထားတယ်။အင်းပုရုကပြည့်ပြင်တာရောခံပါဘူး။ပုရုကအေးဆိုအေးဥဒီပေါ်လာ။ပုရုကပူတယ်ဆိုရင်ပူပြီပေါ်လာ။အင်းဒါဥရုကပြုတ်ထားတဲ့သင်္ခါရတရားဆိုရင်လည်းညင်းဖို့မလိုဘူး။မလိုပါဘူး။အဟာရကပြုတ်ထားတဲ့သင်္ခါရတရားဆိုရင်ညင်းဖို့မလိုပါဘူး။ကောင်းပြီဒါဖြင့်ယုတ်တရားမှာအကြောင်းပဲနပါတော့။ပြီပါဘူး။ဒါဖြင့်လေးပါးပြည့်ပြင်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်ဒကာဓမ္မတွေရုပ်တွေမှဘယ်ရုပ်မဆိုသင်္ခါရတရားလို့မှတ်လိုက်ဆန်းပါသဘောကျကောင်းပြီဒါသင်္ခါရတရားလို့မှတ်ထားတယ်ရုပ်သင်္ခါရတော့ရှင်းသွားတော့ဥက္ကမောင်တို့ကနံသင်္ခါရ၄ပါးကြံတယ်နံသင်္ခါရ၄ပါးကတော့ဒကာဓမ္မတို့ဘုရုကြောင့်ပေါ်တော်လို့မေ့ဖို့မလိုဘူးလားလိုပါဘူးသူလည်းပြည့်ပြင်းလို့ပေါ်လာတဲ့တရားဖြစ်သောကြောင့်နန္တင်္ဂါရမှာတော့ဒကာဓမ္မတွေကမှတ်လိုက်ကြပေါ့နန္ဆိုရာဒီဒကာဓမ္မတို့အာယုံဒွါရကြောင့်ဖြစ်သည်လို့မှတ်ထားတယ်အကျဉ်းချုပ်ပဲလို့မှတ်တယ်အာယုံဒွါရကြောင့်ဒီကမောင်ရဲ့အာယုံဒွါရကြောင့်တဲ့ဥဇယံတို့အာယုံဒွါရကြောင့်နော်မှန်ပါဘူးနံလေးတွေပေါ်တိုင်းပေါ်တိုင်းဘုရုကြောင့်ပါလေအာယုံဒွါရကြောင့်လောကီဥမာပြောကြပါစို့ဆိုလို့ရှိရင်ဖြင့်ဆိုင်တည်တဲ့လူများမှာလင်းကွင်းတစ်ခုကိုဒီတိုင်းကင်နေတုန်းကမြည်တဲ့သဘောမပေါ်လာဘူးမှန်ပါဘူးနှစ်ခုထိကြိုက်တဲ့အခါကျမှန်ပါဘူးအဲနန္ဒမကလည်းနှစ်ခုထိကြိုက်တဲ့အခါကျမှပေါ်သလိုအာယုံဆိုတဲ့ဒီကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ဒွါရဆိုတာလေမျက်လုံးအကြည့်ယုတ်ကလေးနားအကြည့်ယုတ်ကိုယ်အကြည့်ယုတ်မနှောအကြည့်ယုတ်ဆိုတာကအခမ်းဘက်ကဟုတ်ကအရှင်းတို့အတန်တို့အမျိုးမျိုးကအတိုက်ဘက်ကပေါ့ဗျအဲ့တော့အခမ်းနဲ့အတိုက်နှစ်ခုတိုက်မှသာလင်မြင်စိတ်တို့ပေါ်နိုင်တယ်ကြားစိတ်ပေါ်နိုင်တယ်နားစိတ်စားစိတ်ကြံစိတ်စီစိတ်ကုန်ပေါ်နိုင်တယ်ဒါဖြင့်နမခန္ဓာ၄ပါးကတော့ဖြင့်အကြည့်၆ပါးနဲ့အာယုံ၆ပါးတိုက်လို့ပေါ်တာပေါ့ဘုကမောင်ဘယ်လိုမှတ်ပါအကြီးချုပ်ပါလေအာမထာဝတိုင်ရှင်ညဒါပြန်နာမကန္နာလေးပါးလည်းသူ့မှာခုနှစ်ခုသောအကြောင်းကြောင့်ပေါ်လာရသည်ဖြစ်လေသောကြောင့်သူတို့လေးခုကတော့တပြိုင်နက်ပေါ်တာလို့မှတ်နော်မှန်ပါပါကောင်းပြီဒကာဓမ္မတို့နန္တရားကတော့ကိုအကြီး6ခုမျက်လုံးထဲမှာမျက်လုံးအကြီးရုပ်ကလေးရှိနားအကြီးရုပ်ကလေးရှိတယ်ဒါလေးတွေရှိလို့ကြားတာနော်နှကောင်းကြည်လျာကြည်ကိုကြည်မနှောကြည်ဆိုတဲ့ဥက္ကမောအကြည်ပဲမျိုးရှိ၆မျိုးပါအကြည်၆မျိုးနဲ့ပြင်ဘက်ကမျက်လုံးကြည်နဲ့ယူပါယုံနဲ့တဲ့နေပြီထိခိုက်ပြီဆိုမှဖြင့်မြင်စိတ်ကလေးပေါ်လာမြင်စိတ်နာမခန္ဓာ၄ပါးထို့တူနားကြည်နဲ့အတန်နဲ့တိုက်တဲ့အခါကျတော့ဗျာညာစိတ်နာမခန္ဓာ၄ပါးလေးပေါ့ဗျာနော်ထို့တူနာနံစိတ်နာမခန္ဓာ၄ပါးလေးစားစိတ်ကိုယ်ပေါ်မှာပေါ်တဲ့စိတ်ဝန်းထဲမှာကြံတွေးစိတ်နာမခန္ဓာ၄ပါးအဲ့ဒါအကြီးနဲ့အာယုံနဲ့တိုက်လို့ကြီးပဲမှတ်လိုက်တာပေါ့ဩော်ဒါပြန်နာမခန္ဓာ၄ပါးလားအကြောင်းပဲနှစ်ကြောင်းပါလေနှစ်ကြောင်းကပြည့်ပြင်လို့ပေါ်တာဒါပြန်ဒကာဓမ္မတို့ဒကာဓမ္မတွေစိတ်ကငါစိတ်ပါဖြစ်နေတယ်လို့မပြောတတ်ပါဘူးသားလေးကြီးမြင်နေတယ်သမီးလေးကြီးမြင်နေတယ်လို့ငါစိတ်ပါမှဖြစ်ဘူးငါစိတ်ကိုလည်းမဟုတ်ဘူးဟုတ်သားရည်ဟူသောအာယုံနဲ့ဒီကမနှောကြည်နဲ့သွားပြီးဒီကလာတဲ့တဲ့ခါမှာသားကိုအောင့်မေ့တဲ့စိတ်ကြီးသမီးကိုအောင့်မေ့တဲ့စိတ်ကလေးပေါ်လာတယ်။ဒါရင်နှစ်ခုတိုက်လို့ပေါ်တာပေါ့ဗျာ။ဒါပြန်သူလည်းသူများပြုပြင်လို့ပေါ်တဲ့တရားဖြစ်သားကြောင့်နာမ်ကိုလည်းသင်္ခါရတရားလို့ပဲဆိုလိုက်တော့။ဒီကမောင်ရှင်းမလား။မှန်ပါဗျာ။ဒါပြန်ယုတ်လည်းသင်္ခါရတရားဒကာရမတို့နာမ်ကိုသင်္ခါရတရားယုတ်ကိုနံရောသင်္ခါရတရားအဲ့တော့ဟောဒီသင်္ခါရတရားယုတ်ကလည်းသင်္ခါရတရားနံ၄ပါးကလည်းသင်္ခါရတရားရှင်းကြရှင်းဒကာဓမ္မတွေရှိတယ်ယုတ်နဲ့နံပဲရှိတယ်ယုတ်နဲ့နံပဲရှိတယ်ယုတ်ကလည်းသူများအကြောင်း၄ပါးကပြည့်ပြန်နာမခန္ဓာ၄ပါးကျတော့အကြောင်း၂ပါးကပြည့်ပြန်ဒ
ဒါပြန်အကြောင်းလေးပါးကပြည့်ပြင်တာကယုတ်အကြောင်းနှစ်ပါးကပြည့်ပြင်တာကမှန်ပါဗျာအဲ့ဒီအခုတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားခန္ဓာ၅ပါးလားနာယုတ်တရားလားလို့မေးရင်ခန္ဓာ၅ပါးနာယုတ်နှစ်ပါးပါဗျာဆိုယူမယ်မှန်ပါဗျာသဘောကျလားမှန်ပါဗျာခန္ဓာ၅ပါးနာယုတ်နှစ်ပါးပဲရှိတယ်နာနဲ့ယုတ်ခွဲလိုက်တော့ဒါကယုတ်ဒီက၄ပါးကနာ၄ပါးနဲ့တင်းနဲ့ပေါင်းလိုက်တော့၅ပါး၅ပါးကျတော့ခန္ဓာ၅ပါးခေါ်လိုက်တာပေါ့နှစ်ပုံပုံလိုက်တဲ့အခါကျတော့ယုံနံလို့ပုံလိုက်တာပေါ့သဘောကျပြီဒါပြန်ခန္ဓာ၅ပါးယုံနံတရားဟာဥပါရံတို့ဘာတရားလို့ခေါ်ကြမလဲဟောသင်္ခါရတရားယုတ်တရားမှာဘယ်နှပါးကပြုပြင်လို့ပေါ်လာနံတရားမှာတော့နှစ်ပါးဟောဒါပြန်ဒကာရမတွေခန္ဓာ၅ပါးယုံနံတရားဒီသင်္ခါရအစုကြီးပါကလားဘုရားဘယ်နဲ့ဆိုပါသင်္ခါရအစုကြီးနော်ဒကာရမတို့ဘာအစုပါလိမ့်သင်္ခါရအစုပါဗျာဩသင်္ခါရအစုကြီးဆိုတော့ဒကာရမတွေသန္ဓေမှာရှိတဲ့သင်္ခါရအစုကြီးကကိုလုထတာဒီထင်ပါမှမပါတော့ပဲပါပါဗျာပါသေးရဲ့လားပါပါဗျာယုတ်တရားတွေမလဲပါသေးရဲ့လားပါပါဗျာနံတရားတွေမလဲပါပါဗျာအင်းဘာတရားဘယ်လိုခေါ်ကြမလဲဒါဖြင့်သင်္ခါရတရားသင်္ခါရတရားသူများပြုပြင်လို့ပေါ်ထားတဲ့သင်္ခါရတရားဆိုတာမှတ်လိုက်ကြပါအဲ့တော့ဘုရားသခင်ကိုရမကြီးကဒီသင်္ခါရတရားတွေမင်းတို့တွေကလည်းဆိုလို့ရှိရင်ဖြင့်သူများပြုပြင်ထားတာကိုမျက်လုံးကငါပဲနားကငါပဲကြားတဲ့စိတ်ကလေးကငါပဲကောင်းတာလည်းငါပဲဆိုးတာလည်းငါပဲလို့ဝေဒနာတွေကိုလည်းငါလို့ဒီလိုမစွဲကြနဲ့ဒါသင်္ခါရတရားသင်္ခါရတရားလို့ပဲထားလိုက်စမ်းပါမှန်ပါဘူးဒီထဲငါဝင်မရှုပ်ပါနဲ့ဆိုတာသတိပေးလိုက်မှန်ပါဘူးသင်္ခါရတရားကိုငါဝင်မရှုပ်နဲ့သင်္ခါရတရားသင်္ခါရတရားပဲထားလိုက်ငါဝင်ရှုပ်လို့ရှိရင်ဖြင့်ဥပါဒံတက္ကာတိတိမှန်ပါဘူးငါဝင်မရှုပ်ပဲထားလို့ရှိရင်သင်္ခါရတရားပဲငါဝင်မရှုပ်ရင်သင်္ခါရတရားပဲနေရာတွေကိုငါလို့ထင်လိုက်ရင်သက္ကာရဒိဋ္ဌိအဲ့တော့ဒီနေ့သက္ကာရဒိဋ္ဌိကိုလည်းဥက္ကမောအစကဖြုတ်ပေးတာပါမှန်ပါဘူးကောင်းပြီဒါဖြင့်ဘုန်းကြီးတို့ကဓမ္မရိခန္ဓာကိုမှသင်္ခါရအစုကြီးဆိုလို့ရှိရင်ဖြင့်ဒီကတည်းကလွဲသေးလားလွဲပါဘူးခင်ဗျာဘုရားရှင်ပြောဆိုကြပါမယ်သင်္ခါရအစုကြီးသင်္ခါရအစုကြီးဆိုတော့သူများပြုပြင်ထားလို့ပေါ်နေတဲ့အစုတရားကြီးလို့ပဲဆိုလိုက်ရင်မလွဲတော့ဘူးလွဲပါဘူး။ကောင်းပြီဒါဖြင့်သင်္ခါရတရားမှန်သိတဲ့ခါကျတော့ဒီတဲ့ငါနဲ့ဆိုင်ငါဆိုင်ငါပိုင်ဆိုရသည်ဥဝမရှုပ်စီနဲ့တော့မှန်ပါပါ။ငါဆိုင်ငါပိုင်သည်မရှုပ်စီနဲ့ဘုန်းကြီးတရားဓမ္မတွေလေးစားစွာနဲ့ပဲဒီဥစ္စာကိုကန့်ကွက်တယ်မှန်ပါပါဘာကြောင့်လို့ဆိုတော့ဆရာဘုန်းကြီးကရောဖခင်ကရောအခုယုတ်တရားမှာလဲအကြောင်းလေးဘက်ကပြုပြင်ထားတာဆိုတာသိနေပြီယုတ်တရားမှာလဲနန္တရားမှာအကြောင်းနှစ်ပါးကအဲ့တော့ခင်ဗျားတို့ကယုတ်ဟာငါပဲဝေဒနာငါပဲစိတ်ဟာငါပဲတဏှာငါပဲလို့ဥက္ကမောင်ကမရှုံနေတော့မှန်ပါပါဗျာဃာရမတို့ဘုန်းကြီးပဲလို့ကန့်ပါပါလေယုတ်ဟာငါပဲမရှုပ်စင်နဲ့ရှုပ်လို့ရှိရင်ဘုန်းကြီးများကစွရင်တဲ့သူများပြည့်စီကိုခိုးอยู่တာမှန်ပါဗျာသူများပြည့်စီကိုခိုးอยู่တာဗျာယောဒကာဓမ္မတို့သူများပြည့်စီကိုခိုးอยู่တယ်ဆိုတော့သူများဆိုတာကဥက္ကမောင်သိပြီယုတ်တရားကိုလည်းပြည့်ပြင်ထားတာ၄ဘတ်ရှိတယ်မှန်ပါဗျာအဲ့ဒါသူများကြားမှန်ပါဗျာမကြဘူးလားနန္တရားကိုလည်းပြည့်ပြင်ထားတာနှစ်ပါးမရှိဘူးအဲသူတို့နှစ်ပါးကပြည့်ပြင်ထားလို့ခေတ္တရာကြီးပေါ်နေတဲ့သင်္ခါရတရားကိုငါပိုင်ငါဆိုင်ငါမထိနဲ့ငါကငါပိုင်တယ်အမလေးကြွားလုံးတွေဝါလုံးတွေကသိမ့်များမှန်ပါဗျာငါကငါပိုင်တယ်လို့ဆိုပြီးကလည်းငါသွားခြင်းသွားနိုင်တယ်အင်းငါအိပ်ခြင်းအိပ်နိုင်တယ်ငါစားခြင်းစားနိုင်တယ်အစရှိတယ်နဲ့သင်္ခါရတရားမှမသိတော့ငါဝင်ရှုပ်မှန်ပါဗျာသင်္ခါရတရားမှမသိတော့မရှုပ်ကြစမ်းပါနဲ့ဒကာရမတို့မရှုပ်ကြစမ်းပါနဲ့လို့သတိပေးလိုက်ပါတယ်မှန်ပါဗျာဘယ်လိုသတိပေးပါလဲ
မရှုပ်တော့ပါဘူးခင်ဗျာလို့ဥက္ကမောင်တို့တောင်းခံရတယ်မှန်ပါပါဗျာပြောတဲ့အရှုပ်မဟုတ်ဘူးထင်တဲ့အရှုပ်မပါစီနဲ့ပြောတာကတော့ပြောတာပေါ့ဥက္ကမောင်ရဲ့ငါသူမှမပြောလို့ရှင်ပြောစရာမရှိဘူးပြောတာတော့ပြောပါတော့တကယ်တော့အထင်ဆွဲပြီးဒီကံလားမပြောလိုက်ပါနဲ့ဆိုတာကန့်ွက်လိုက်တယ်သဘောပါကြအကဲတကယ်ထင်မှတ်ကြလို့ရှင်အခုဆရာဘုန်းကြီးဟုတ်တာတဲ့။အော်ယုတ်တရားမှာအကြောင်းလေးပါးကပြုပြင်လို့ပေါ်နေတာ။နန္တရားမှာအာယုံဒွါရဆိုတဲ့အကြောင်းနှစ်ပါးကပြုပြင်လို့ပေါ်နေတာဖြစ်သောကြောင့်ယုတ်နဲ့နံပဲရှိတော့ဘူး။အင်းသူတို့ဘာပြုပြင်ထားတဲ့သင်္ခါရတရားတွေကိုငါတော့ဖြင့်ရှုပ်လို့မတော်တာအမှန်ပဲလို့ယနေ့ဆုံးဖြတ်ချက်ချပါ။မှန်ပါပါဗျာ။သဘောကျလား။မှန်ပါပါဗျာ။ဆုံးဖြတ်ချက်ချပြအောင်ချပါနော်။မှန်ပါပါဗျာ။ဘယ်နဲ့ကြောင့်ဒီလောက်ဆရာဘုန်းကြီးကလေးစားစွာနဲ့ဆုံးဖြတ်ချက်ကိုအတင်းချခိုင်းပါလိမ့်မလို့ဆိုတော့ကဘာနဲ့မြေစားဆိုလို့ခင်ဗျားတို့ကခန္ဓာ၅ပါးငါ့ကိုငါ့အထင်းလာကြတယ်မှန်ပါဗျာဒီအကြောင်းတွေမသိခြင်းကြောင့်ငါ့ကိုငါ့အထင်းလာကြတယ်မှန်ပါဘုရားဘုရားသဘောကျကျပါဘုရားဒီအကြောင်းတွေမသိသောကြောင့်မှန်ပါဘုရားအခုတော့ဒီအကြောင်းတွေကိုယနေ့ကမနေ့ကတဝက်သိခဲ့ရတယ်ဒီနေ့တဝက်သိတော့အကြောင်းကဆုံးသွားတယ်မှန်ပါဘုရားစုံစုံကြီးသိလိုက်ရတဲ့အတွက်ဥပါရင်ရေတကယ်လို့เข็มแม่จั่นเนี่ยดีจ้องนี่เปลี่ยนๆต้วยเลยสิครับๆเปลี่ยนต้วยเลยทีนั้นเปลี่ยนเนี่ยแท้งักกองงาสุดแล้วเดชิโตตนาโตก็ปยุกขึ้นมาครับๆอจ้องเนี่ยตะกั่วติหลุชุบหลุย่าดาเนาะครับๆเบลุซ้อมเป็ดเจชะจักมั้ยอจ้องเนี่ยตะกั่วติชุบย่าครับอจ้องเนี่ยตะกั่วติปิชุบย่ามามื้อเนี่ยยุ่งนั้นเนี่ยกว่ามื้อเนี่ยว่าหมอบป่าพูหลุตะเมญญะပြောได้เตียเนี่ยต้วยเองตะกั่วติดุคุณแม่ชวยโตล้วยมั้ยครับๆအခုတော့ဖြင့်အကြောင်းတရား၄ပါးကပြည့်ပြည့်နေတာကယုတ်အကြောင်း၅ပါးပြည့်ပြည့်နေတာကနာသဘောကျအခုတရားဓမ္မတွေထိုင်နေကြတဲ့ဟာနာယုတ်ပဲရှိတယ်ဉာဏ်နဲ့ခန္ဓာ၅ပါးပဲရှိကိုယ်ပိုင်ကိုယ်ဆိုင်များပါကြကိုယ်လုပ်တာများပါကြမပါတော့ကြောင့်ဒီထက်မှငါငါ့ဥစ္စာဝင်မရှုပ်လိုက်ပါနဲ့သဘောပါဘာမရှုပ်ပါနဲ့ငါကောက်စာဝယ်မရှုပ်ပါနဲ့ဆိုတာကိုကန့်ွက်တယ်အကယ်ဆရာဘုန်းကြီးကမကန့်ွက်လိုက်လို့ရှိရင်ဒကာဓမ္မတို့ခမများတို့ဟာသူများပြစ်စီရုပ်ဟာလည်းကံစိတ်ဥဒ္ဓဟာရကပိုင်နေနာအယုံဒွါရကပိုင်နေဥက္ကမုံဆိုလိုက်ပါလားဆိုလိုက်ပါအဲ့တော့သူတစ်ပါးပြစ်စီကိုခမများတို့ကအတင်းဝင်လုတာနဲ့မတူဘူးလားတူပါဘူးဗျာအတင်းဝင်လုလိုက်တဲ့အခါကျတော့ရှိရင်လေတဲ့ဒဂရမတို့သည်အမတမမှားပါတယ်မှားလုံးလေးကိုအကွက်ကြကြလေးဥပါရင်ပြောမှန်ပါဗျာဘလောက်ထည့်အောင်ဒဂရမတွေဆရာကောင်းသမားကောင်းနဲ့မကြုံပဲဆိုလို့ရှိရင်ဖြင့်သူများပြည့်စီခိုးကြဘလောက်တန်တယ်ဆိုတော့ပေါ်လာပါလိမ့်မယ်မှန်ပါဗျာသူများပြည့်စီလည်းရှင်းပြီးပြီနော်မှန်ပါဗျာဒီမှာရှုပ်သေးလားရှုပ်ပါဗျာရှုပ်တော့ဘူးတဲ့ခဲတာဖြင့်ဒဂရမတွေတန်တန်ဝန်ထဲမှာရှိတဲ့ကငါဆိုတဲ့တရားလေးဟာကဒိဋ္ဌိငါဘူးဗျာနော်အဲ့ဒီငါဒါငါပဲလို့ဆိုလို့ရှိရင်ဝိနည်းမှာရှိတဲ့ဒိဋ္ဌိကငါနော်ဒါဖြင့်ငါဆိုတာနဲ့ယုတ်ဆိုတာနဲ့ရောသွားလိမ့်မယ်တရားဓမ္မတွေဝိနည်းမှာရှိတာငါတရားကိုလည်းငါဆိုတော့ယုတ်ကိုလည်းငါဆိုတော့ဩဒါဖြင့်ငါဒီကားလို့ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့အမှန်တန်ခဲ့သွားပြီယုတ်တရားကလည်းသူများကလုတ်ထားတယ်ခင်ဗျားတို့ကလည်းဒါငါလုတ်ပြန်တယ်ယုတ်တရားငါပဲလို့လုတ်လိုက်ငါဥစ္စာပဲလို့လုတ်လိုက်ပြန်တယ်ဥက္ကမောမှန်ပါပါမလုတ်လိုက်ဘူးလားလုတ်ပါတယ်အဲ့တော့သူများလုတ်ထားတဲ့ဥစ္စာကြီးကိုငါငါဥစ္စာလို့ခင်ဗျားတို့ကအတင်းအဓမ္မလုတ်တာနဲ့ကောတူပါတယ်ခင်ဗျာအဲ့တော့အတင်းအဓမ္မလုတ်တာနဲ့တူတာလည်းတကြောင်းမလူကောင်းတာလည်းပင်ကိုအကြောင်းကလည်းကိုယ်နဲ့လာလာမမဆိုင်တဲ့အတိတ်ပဲလေရှင်းရှင်းပါမရှင်းဘူးလားရှင်းပါအဲ့ဒီကဲတော့ရှင်းပြီးဒီကရထားတော့မှာဩော်ဒါဖြင့်ခင်ဗျားတို့ဝန်ထဲမှာရှိတဲ့ငါဆိုတဲ့ကဒိဋ္ဌိဘယ်ဟာတော့မနှုတ်ဥစ္စာဆိုတော့ရုပ်ဟာငါပဲငါဥစ္စာပဲဒီလိုမြူကြပဲမြူပါပါစိတ်ကလည်းငါပဲငါဥစ္စာပဲလို့မြူကြပဲမြူပါအဲ့ဒီတော့ဒကာဓမ္မတို့ငါကဒိဋ္ဌိငါဥစ္စာကရုပ်ဟာဘုက္ခမောင်လွယ်ကုန်ပြီမလွယ်သေးဘူးလားငါကဒိဋ္ဌိအဲ့ဒီဒိဋ္ဌိကဒီဥစ္စာယုတ်တရားကိုသူကငါပဲငါဥစ္စာပဲလို့ဥပါဒ်ဆွဲလိုက်တယ်
ဆွဲလိုက်တော့ငါရိဥသောတခုဝင်ခိုးတာမသေးကြဘူးသိပါဘူးအဲ့ဒါတတ္တဝါတွေအပယ်ရောက်လာတာသူမဆိုင်တာကိုဝင်ပေးတဲ့ကာလအုပ်စည်းကျင်တဲ့အတွက်ခိုးမှုကြောင့်အပယ်ရောက်လာတယ်ဒါဖြင့်ဒိဋ္ဌိကတခုမှန်ပါပါရှင်းမလားရှင်းပါဒိဋ္ဌိကဘာပါလဲတခုပါဗျာဒိဋ္ဌိကတခုဆိုတာသိကြလားသိပါဘူးသူများလှုပ်ထားတဲ့ပစ္စည်းဟိုးသူကငံကောက်စာဝင်လှုပ်လိုက်တဲ့အတွက်တခိုးခိုးတတ်တဲ့ဒိဋ္ဌိကြောင့်ဒကာရမတွေဟာအပယ်ရောက်ရတယ်။ဒါဖြင့်ဥက္ကမောင်ရေအပယ်ရောက်ခြင်းကြောင့်ယနေ့ပေါ်သွား။မှန်ပါပါဗျာ။သူတစ်ပါးလှုပ်ထားတာကိုမခိုးဘူး။ငါငေါ့စားလို့ခိုးပြီသောကြောင့်ဒကာရမတွေဘာဖြစ်ရ?အပယ်ရောက်ပါဗျာ။ဒါဖြင့်ခင်ဗျားတို့ဒီတတန်နေရာလုံးကဒီခိုးမှုကြီးကတင့်လာတော့အပေမှန်နေရတာများတယ်ဆိုတာယနေ့သိကြတော့မှန်ပါဗျာသိကြကြပါလားသိကြပါဗျာတသံတရားလုံးငါငေါ့စာပဲဥပဒေတို့ဒကာတစ်တို့ကိုမြတ်ရှူတို့ထင်းလာကြမှန်ပါဗျာဘယ်တော့မှလည်းမပြုတ်ခဲ့ဘူးမှန်ပါဗျာပြုတ်ခဲ့ရလားပြုတ်ခဲ့ပါဘူးမပြုတ်ခဲ့တော့သံတရားမှဒီလူတွေဟာသူတို့ပစ္စည်းခိုးမှုတွေဟူသောအပြစ်တင်သောကြောင့်ခိုးပြစ်တင်တဲ့ပုဂ္ဂိုလ်ပဲသွားရတာလေသိကြပြီးဒီကလာနေသောကြောင့်ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်အမြင်မှားကြောင့်ပယ်ရောက်ရတယ်ဆိုတာလည်းမှန်တာပါမှန်ပါဗျာသူတို့အပြစ်ရှိခိုးမှုကြောင့်ပယ်ရောက်ရတယ်ဆိုတာမှန်ပါဗျာအမြင်မှားလို့လည်းခိုးလိုက်တာမှန်ပါဗျာသဘောကျလားဒါပြန်တရားဓမ္မတို့တတ္တဝါတွေအမြင်နေတာပယ်မှားတဲ့ဆရာဘုန်းကြီးဟောတာအပယ်မှားပါဗျာဘယ်နဲ့ကြောင့်အပယ်မှားနေရသရုံးဆိုတဲ့မေးထုတ်လိုက်တဲ့အခါစစ်တမ်းထုတ်လိုက်တဲ့အခါကျတော့မှဥဝတို့ပေါ်လာမှန်ပါဗျာတတန်တရားလုံးသူများအပြစ်ရှိကိုခိုးခိုးလာကြတယ်ဗျာဆိုရိုက်ပါလားဘယ်ဘုရားလွတ်ခဲ့သရုံးလို့အမေးထုတ်ရင်ဘုရားပါဘုရားဒါဖြင့်လူပြည့်တက်လာလိုက်ခိုးလိုက်ဟုတ်လားနတ်ပြည့်တက်လာလိုက်ခိုးလိုက်အပေရောက်လိုက်တက်လာပြန်အပေကနှစ်ရှိလို့ပြန်တက်လာပြန်ဒီအခိုးဝါသနာမစွန့်တဲ့အတွက်ဘယ်ပြန်ရောက်ရမလဲပြန်ရောက်အပေပဲပြန်ရောက်ရမယ်ဆိုတာသိကြကြသိကြပါဘူးဩော်ဒါဖြင့်ဒကာရမတွေဒီဘုရားမှာဒီဒိဋ္ဌိတွေဥသောတခိုးခမည်းတော်ကျင်းပေးမယ်လို့မလာလို့ရှိရင်ဖြင့်ခိုးမြဲပဲခိုးနေဦးမှာပါ။မှန်ပါဗျာ။ဘုရားရင်တော့ရှင်းမှာ။ရှင်းပါဗျာ။ဒိဋ္ဌိတခိုးကသေချာကြ။သေချာပါဗျာ။ကောင်းပြီ။ဒါဖြင့်တတ္တဝါတွေမြင်နေတာပဲမှားတဲ့တို့။မှန်ပါဗျာ။ဒါဖြင့်ကြတဲ့မကြတဲ့လည်းကဲခတ်ကြပါဦး။မှန်ပါဗျာ။ဘုရားရင်သေချာကဲခတ်ကြ။မှန်ပါဗျာ။သူများပြည့်စည်ကိုခိုးတဲ့ဥစ္စာဗျာမကြဘူးဆိုရမှာ။ပစ္စုပန်တောင်ရာဇုတ်တင်သေးတာဥက္ကမောင်ကြီးမှန်ပါပါတန်တရားမှတန်တရားဖြစ်တင်ရမယ်မရမတင်ပါနဲ့ဆိုလို့မရပါဘူးဒကာရမတွေလေးလေးစားစားမှတ်ပါဒိဋ္ဌိအပယ်ချပုံမှာခင်ဗျားတို့ကဩမှားလို့အပယ်ကျတယ်ဆိုတာမှားပုံကိုကွက်ကွက်ကွင်းကွင်းပေါ်ပြောနေပါတယ်မှန်ပါပါဒီကတော့မှားလို့ပယ်ကျတယ်အမြင်မှားလို့ပယ်ရောက်တယ်ဒါတော့တော့သိကြတယ်အခုကတော့အမြင်မှားပြီးတဲ့ကာလသူဟာပိုင်လုတ်တဲ့အတွက်လဲဥက္ကမောင်ပဲအပဲရောက်ရမှန်ပါပါအမြင်မှားပြီသူဟာပိုင်မလုတ်လိုက်ဘူးလားမှန်ပါပါငါကောငါလုံးမပြစ်လိုက်ဘူးလားမှန်ပါပါအဲငါကောငါလုတ်ပြလိုက်တာကငါကောငါဒီထဲမှာတပည့်သားပါပါမှန်ပါပါရုပ်ကြည့်ပြန်တော့ကံစိတ်လူဟာရကလုတ်ထားတာမှန်ပါပါနာမ်ကြည့်ပြန်တော့အာယုံဒွါရကလုတ်ထားတာရှင်းကြပါလားရှင်းပါပါဒါရင်ဘုန်းကြီးတရားဓမ္မတွေတသံတရားလုံးအပဲကမတည့်ရတာဒီကားလို့ဆိုရင်အခိုးဝါဒနာမစွန့်နိုင်တဲ့ကာလပါလို့ဘယ်တော့မှသန္တရာတွေကထွက်နိုင်လိမ့်မယ်ယုံနိုင်လိမ့်မယ်ကံနိုင်လိမ့်မယ်ကြော်လွှားနိုင်လိမ့်မယ်ဆိုတာကိုမယုံမှန်းနဲ့တော့သဘောကျကောင်းပြီဒါဖြင့်သေတော့လေဥပါရင်သေတော့လေဌာနကုငါဟာဆိုတဲ့ခိုးမှုကြီးကိုလက်လွတ်သေးသွားသလားတဲ့ရာဇမှုတန်းလန်းနဲ့သေသွားတယ်ဟာဒါဖြင့်ဥက္ကမောင်ကြတဲ့နော်ဗျာသူကထုကြည်စရာကိုကြုံမဟုတ်ပါဘူးလို့ပါသေးရလားမှန်ပါဘူးခိုးတော့ခိုးတယ်နဲ့ကွာမမိဘူးလားမိပါဘူးအဲခိုးတော့ခိုးတယ်နဲ့ကွာမစွန့်ဘဲနဲ့ဥပါရင်ရသေသွားလို့အပယ်ရောက်ရပါတယ်မှန်ပါဘူးကွာသွားရလားဒိဋ္ဌိကမှန်ပါဘူးငါခဲရကြီးရငါကိုကြီးနဲ့ခွဲရကြီးရငါကိုကြီးနဲ့ငါမခွဲချင်ဘူးဆိုပြီးတဲ့ကလာငါကိုငါဟာလှုပ်ပြီးတဲ့ကလာခိုးမှုကြောင့်ခိုးမှုအထုတ်ထဲကိုလက်မလှုပ်ဖဲနဲ့တခါရဲသေဘောဝင်သွားတယ်မှန်ပါဘူးအဲ့ဒါကြောင့်အပယ်လေးပါးမှာမြင်နေရတယ်ဆိုတာလေဒကာရမတို့ကြည်ကြည်နတ်နတ်သဘောကျပါဘာ။ကောင်းပါဒိဋ္ဌိဘယ်လောက်ဆိုးလဲ။မှန်ပါပါဆိုးပါ။အဲကောင်းမြတ်ရှိတော့ကောင်းကောင်းကျင့်တတ်ပါလား။မှန်ပါပါ
ဟောအပေဟာရောက်တဲ့မရောက်တဲ့စဉ်းစားချက်စမ်းပါရောက်တယ်ဗျာကိုကိုတိုင်းကဘာဖြစ်တဲ့ခိုးဖြစ်တဲ့နေတယ်ကွရိမ့်မိဗလားသူများပစ္စည်းကိုသူများပစ္စည်းကိုခိုးပြန်ခိုးတဲ့အခါကျတော့ဒီခိုးတဲ့ပစ္စည်းကိုပဲခိုးမှန်းသိပြီနောက်မခိုးတော့ပါဘူးဆိုပြီးသေသွားတော့ခိုးလို့ခိုးတယ်နဲ့သေသွားတော့ခိုးတယ်နဲ့သေပါလားကဲဒိဋ္ဌိမပြုတ်ဘူးဆိုတာသေချာရှင်းမလားရှင်းပါတယ်အဲ့တော့ဟိုးတဲ့ခင်ဗျားတို့နောက်တုန်းကသူကတန်းကပေးကငန်းကြတာဒီနိဗ္ဗာန်ရောက်နိုင်တာအမှန်ပါပဲဥက္ကမောင်ရောက်နိုင်ပါလားနော်သို့တော့ခိုးတော့ခိုးတဲ့နဲ့တကွာမိမိပြီးတဲ့ကာလသေဘောဝင်ရတဲ့အခါကျတော့သူကကြီးအပယ်ဆွဲချသွားတယ်သဘောကျကြသူကကြီးပေါ်အပယ်ဆွဲချသွားတယ်ဆိုတော့ခိုးတော့ခိုးတဲ့နဲ့ကြီးပဲသေသွားတယ်လို့ဥပါဆိုလိုက်ပါပြီဆိုလိုက်ကြအဲ့ဒါဖះတခါတခါပွင့်မှာဆရာကောင်းသမားကောင်းနဲ့တခါတခါကြုံမှာဩယုတ်ကအကြောင်းလေးပါကြောင့်ဖြစ်တာငါကုံငါမဟုတ်ဘူးဟာသဘောကျနာငါလည်းအကြောင်းနှစ်ပါးကြောင့်ဖြစ်တာငါကုံငါမဟုတ်ဘူးဟာမှန်ပါပါအမိုင်ဒီလိုတခါတခါလေးလာတာနော်မှန်ပါပါဘယ်နဲ့ဆုံးပြရချက်ချက်တခါတခါလေးလာတာရှင်းညရှင်းပါ gain ဒါဖြင့်ဒါဖြင့်ဘုန်းကြီးပြောပါပြီတဲ့ဒကာရမတို့ယနေ့ဘယ်လိုများပိုင်သွားသရုံဆိုတော့ဒကာရမတွေနိဗ္ဗာန်ရောက်ဖို့ဘယ်လိုများပိုင်သွားသရုံဆိုတော့ဩအစကကိုကငါလောက်ထားတာမဟုတ်လို့ငါမပိုင်ဘူးဆိုနိုင်မဆိုနိုင်အစကငါလောက်ထားတာမဟုတ်လို့မပိုင်ပါဘူးဗျာရုပ်လည်းမပိုင်ဘူးနာငောမပိုင်ပါဘူးဗျာအားဒါဖြင့်ဒကာရမတွေလည်းဥစ္စာမပိုင်မှန်းသိလို့ရှင်ဒီရုပ်ရောနာရောအနတ္တဖြစ်ပါလိမ့်မပိုင်မှန်းသိတဲ့တော့ဘာလဲဩခင်ဗျားတို့ကအိုးကွဲသွားမှအနတ္တဖြစ်နေတာခက်တာကဟမ်လူသေးသောမှအနတ္တဖြစ်နေတာဒီအရှင်းကိုအရှင်းကိုကခင်ဗျားတို့အရှင်းမဟုတ်ဘူးသဘောကျလားခင်ဗျားရှင်းတော့ရှင်းနေတာပဲရှင်းနှုံးကကိုကခင်ဗျားတို့ဟာမဟုတ်ဘူးသဘောကျလားဘုရားသာသေမှအနတ္တမှလက်လျှော့လိုက်ရတယ်သမီးသေမှအနတ္တလက်လျှော့လိုက်ရတယ်ဥပ္ပယမှအနတ္တလက်လျှော့လိုက်ရတယ်သစ်ပင်တွေလဲသွားမှကိုအနတ္တလက်လျှော့လိုက်ရတယ်ဆိုတာမျိုးကဥပါရမမှန်ဘူးနော်မမှန်ဘူးတဲ့အခုစောကြီးမပြည့်စည်ခင်ကကိုကယုံနာနေမပြည့်စည်ခင်ကကိုကဘာမှတ်ကြမလို့အနတ္တပါဘုရားကိုမဆိုင်ဘူးနော်မှန်ပါဘူးသိကြရပါသိကြပါဘူးရုပ်ပေါ်လဲမဆိုင်ပါဘူးမဆိုင်ပါဘူးတရားဓမ္မတွေဆိုင်တယ်ဆိုရင်အကြောင်းလေးပါပေါ့ဗျာမှန်ပါဘူးနံပါတ်ကောဆိုင်ပါရလားဆိုင်ပါဘူးအဲဆိုင်တယ်ဆိုအကြောင်းနှစ်ပါးပေါ့ဆိုင်ခြင်းလေဂိုင်းဒါဖြင့်တရားဓမ္မတွေဒီခန္ဓာ၅ပါးတရားနာနေတဲ့ဒကာရမတွေခန္ဓာ၅ပါးဟာအခုညာနဲ့ကြည့်ပါတခုမှကိုယ်ပိုင်မပါတော့ကြောင်းအနတ္တလို့သာမှတ်ချလိုက်မှန်ပါပါရုပ်တရားလည်းမှန်ပါပါအခုရှောင်းနေတဲ့စိတ်တရားကိုမှန်ပါပါထွက်လာတဲ့အတန်လေးကိုမှန်ပါပါထိုင်းနေတဲ့သဘောလေးကိုမှန်ပါပါအခုကမှအနတ္တကြီးပဲကောင်းပြီဒါဖြင့်ဒကာရမတို့အနတ္တတော့ဒကာရမတွေကောင်းကောင်းပိုင်ပြီလေယနေ့အစောကြီးပဲရှင်းပေးလိုက်တာနဲ့အနတ္တကောင်းကောင်းပိုင်သွားတယ်မှန်ပါဗျာလက္ခဏာမပိုင်ဘူးမှန်ပါဗျာဥက္ကမဘာမပိုင်လဲလက္ခဏာမပိုင်ဘူးအနတ္တတော့ပိုင်တယ်တဲ့ဒကာရမတွေလက္ခဏာမပိုင်သေးဘူးမှန်ပါဗျာမြတ်စွာဘုရားရှေ့ကိုဆက်နှတ်ထောင်ပါမှန်ပါဗျာတော်တော်ရေးကြီးလို့ပြောနေတယ်မှန်ပါဗျာဒကာရမတွေအခုသိထားတာကတော့အနတ္တတော့သိဘူးကိုယ်လောက်ထားတာမဟုတ်ဘူးသူတစ်ပါးလောက်ထားတာဖြစ်လေသေးကြမပိုင်ဘူးกว่าတော့သိဥက္ကမရှင်းရှင်းပါအဲ့တော့ဘုရားခင်ကုရမေကြီးကယူပါဏတ္တဝေဒနာဏတ္တသင်္ညာဏတ္တအနတ္တတော့ဟောချက်ပါတယ်အဲမင်းတို့သန္တာရှိတဲ့ခန္ဓာ၅ပါးဘယ်လိုဟောလို့အနတ္တလို့ဟောလိုက်တယ်တဲ့ဒကာရမတွေလည်းယခုတော့ဖြင့်ယနေ့သဘောကျသွားနန္တရားလေးစာကျင်တဲ့စိတ်ကလေးပေါ်လာတယ်လည်းပါပါလိမ့်အင်းပူရဲရုပ်ကလေးပေါ်လာအေးရဲရုပ်ကလေးပေါ်လာပြုံးတဲ့စိတ်ကလေးပေါ်လာရတာလေးပေါ်လာအင်းကောင်းတာလေးပေါ်လာသူဘာလောက်တာကြီးကိုဗျာမှန်ပါဘူးဒီမှာဘယ်လိုဆိုပါသူဘာလောက်တာကြီးသူဘာလောက်တာတာကြီးအကုန်စုနေတာကြီးပဲတရားဓမ္မတွေကကိုယ်ပိုင်လောက်ဆရာတော့ချက်လဲအွက်တော့မပါတော့ပါဘူးမှန်ပါဘူးပါသေးရဲ့မှန်ပါဘူးဒါဖြင့်ဩအနတ္တဆိုတာကဒုက္ခနာ၅ပါးပါလားဆိုတာယနေ့တော့ပြင်ရှင်းပါမှန်ပါဘူးဒီမှာရေအနတ္တကပါတယ်ဗျာအနတ္တ၅ပါးကိုလက်ရှိခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးနော်ကိုယ်တော်မထည့်လိုက်ပါနဲ့လက်ရှိခန္ဓာ၅ပါးဟုတ်ပါဘူးဟုတ်ပါဘူးလက်ရှိခန္ဓာ၅ပါးအခုရှိနေတဲ့ခန္ဓာ၅ပါးဟုတ်ပါဘူးက
ကောင်းပြီတဲ့အခုရှိနေတဲ့ခန္ဓာငါးပါးအနတ္တဆိုတာတော့ဖြင့်သိကြပြီဒီနတ္တကကောင်းပြီသတ်စကတုံးမှလာတဲ့အနတ္တကိုဟောနေတာနော်မှန်ပါပါကောင်းပြီဒါဖြင့်ခန္ဓာငါးပါးကိုအနတ္တတရားလို့မှတ်လိုက်တာပေါ့ခန္ဓာငါးပါးကိုအနတ္တတရားပါဘာတဲ့လက္ခဏာမပေါ်သေးပါဘူးလက္ခဏာမပေါ်သေးပါဘူးဒီကဓမ္မတွေလက္ခဏာရှင်းပြပါဦးမယ်ဘုရားကအနတ္တတုံးမှမဟောပဲဘယ်လိုများဟောပါလိမ့်အနတ္တလက္ခဏာတုံးလို့ဟောတယ်ဘယ်လိုဟောပါလဲအနတ္တတုံးလို့ဟောကုန်မဟုတ်ဘူးဟုတ်ပါဘူးတပည့်ကြဘယ်လိုဟောပါလဲဒါဖြင့်သူတို့ကအနတ္တတပိုင်းပဲသိသေးတယ်ဥပါဒေတို့ကလက္ခဏာမသိသေးဘူးဟုတ်ပါဘူးဘုရားကျင့်납ပလားဒါသေချာစစ်ထုတ်တာပဲတရားဓမ္မတို့မသိမရှိအောင်ပဲတခါတည်းဒီနေ့နားရတဲ့တရားဓမ္မတွေကိုဩဒုက္ခနဲ့ငါးပါးအပြောဒုက္ခနဲ့ငါးပါးနော်အရှိကတော့ဖြင့်ကိုယ်နဲ့ဘာမှမဆိုင်နဲ့အနတ္တသဘောတက်တဲ့ဧကံပါပဲဆိုတော့ပေါ်ကြပါလားမှန်ပါပါဒါဖြင့်ဒကာရမတို့ဥက္ကမရှိတဲ့စင်တက်တော့မယ်မှန်ပါပါဘယ်တက်မယ်ဆိုတော့ဒကာရမတွေရိပ်မိကြပါတော့လက္ခဏာပြတော့မယ်မှန်ပါပါသဘောကြကောင်းပြီဒါဖြင့်ဒကာရမတို့အိုးဘယ်လိုလုပ်တော်ုံလို့မဲလို့ရှိရင်ဖြင့်ဒဂရမတို့အိုးဘူးလောက်တော့ဆိုလို့ရှိရင်ဖြင့်အိုးဖြစ်လာအောင်ရေထဲ့တဲ့အချိန်နဲ့ရောက်ခိုင်းတော့အင်းမိကလုတ်တယ်မှန်ပါပါအိုးဘူးလောက်ပါလေမိရလားဒါကြောင့်လားအိုးဖြစ်လာခဲ့တယ်နော်ဒီလူကဆရာကတော့ဖေးကမကပါတကယ်တမ်းလူကြီးတက်တဲ့နဲ့ဥပါရင်အိုးဖြစ်နိုင်မှာမဖြစ်ပါဘူးတကယ်ခိုင်ကန့်တည်တောင်းလောက်လာတာဘယ်သူကလောက်တာမိရလားကောင်းပြီဒါဖြင့်အိုးမိကလုတ်မိကလုတ်ပြီးဒီကာလဒီအိုးဒီကာလဆိုလို့ရှိရင်ဖြင်းတဲ့မိဒီဥတော်အကြောင်းကလုတ်ထားသောကြောင့်အိုးဖြစ်လာတယ်အိုးဒီကာလဆိုရင်ဖြင်းမျိုးဖြစ်လေသောကြောင့်အင်းလေတိုက်လို့တော်တကောင်းလွတ်ကြရဲ့တော်တကောင်းအင်းနေဘူးမိုးရွာနဲ့ဖြမ်းမြချေးနေဘူးလုံးဝကြီးလို့ဧရတော်တကောင်းအင်းရေနဲ့ထိတော်လို့ပျော်ရတော်တကောင်းဆိုတော့လားလိမ့်မယ်မလားပါမလားပဲလားပါဒါပြန်သူများလုတ်ထားသောကြောင့်ဒကာရမတို့အနတ္တဖြစ်လေသောကြောင့်သူသည်မခိုင်းတဲ့သဘောတစ်ခုကိုပြောပြလိမ့်မယ်။မှန်ပါပါ။ပြောမသွားပဲ။ပြောသွားတဲ့အခါကျတော့မှဩငါကိုရှိတုန်းကအနတ္တသူပင်ကိုယ်သဘောစွန့်သွားတော့မှလက္ခဏာရှိနေတုန်းကသူသဘောလေးစွန့်သွားတော့ဩဒါဖြင့်အနတ္တကိုသိုံနဲ့မပြီးသေးလက္ခဏာရောက်မှသာဖြင့်နေရာကြတော့မယ်သဘောပါကြဘယ်ကိုရှိနေတုန်းကတော့ခန္ဓာငါးပါးဘယ်ကိုရှိနေတုန်းကတော့ဘယ်လိုမှတ်ကြမလဲဖြာဆိုရုပ်ကလေးကလည်းပျက်စီးသွားတယ်စိတ်ကလေးကလည်းအခုပေါ်အခုပျက်စီးသွားတယ်ပျက်စီးသွားတဲ့အခါကျတော့ဘာပေါ်လာဩဖြစ်တုန်းကတော့အနတ္တပြက်သွားတော့ဩဒါနှစ်ခုပေါင်းမှသာလေအနတ္တနဲ့လက္ခဏာနဲ့ဟာပြည့်စုံဘုကမ္မမှန်ပါပါဗျာနှစ်ခုပေါင်းမှပြည့်စုံတစ်ခုတည်းသိတာတော့အနတ္တပဲသိမှန်ပါပါနောက်ကြတဲ့သူအနတ္တလက္ခဏာကိုသူပြလိုက်ကျုပ်ဟာခမည်းတော်မပိုင်ကြောင်းကိုရှင်းတယ်ရှင်းအောင်ပြပါဦးမယ်ဆိုပြီးနာငလေးကလည်းဖြတ်စုပြောက်ပြက်သွားမှန်ပါရုပ်ကလေးကလည်းပြောက်ပြက်သွားတဲ့အခါကျတော့ဒကာရမတွေကဩငါကူကလည်းမပိုင်တာမပိုင်တဲ့သဘောလောလောကြီးပေါ်အောင်ပြောသွားတယ်ဆိုတဲ့အဓိပ္ပာယ်မရဘူးလားရပါဗျာငါကူကလည်းပါတော့မပိုင်ပါဘူးนครก็ไม่ไปတော့ကြည်ရင်မတန်နဲ့ပဲမပိုင်တဲ့သဘောကိုရှင်းတယ်ရှင်းအောင်ဓမ္မကပြောတော့ပြန်မှန်ပါပါနင်ဘယ်သူကပြောတော့ဓမ္မဓမ္မပြောတော့တော့ဥက္ကမောင်တို့ကခေါင်းချင်းရမှန်ပါပါဩအနတ္တလည်းဟုတ်ပါပြီလက္ခဏာလည်းဆိုင်ပါပြီသူ့လက္ခဏာလည်းပြပါပြီမှန်ပါပါမနဲ့ဆိုကြပါသူ့လက္ခဏာပြပါပြီအနတ္တလည်းဟုတ်ပါပြီလက္ခဏာကလည်းရှင်းပါပြီအနတ္တလက္ခဏာမရှင်းသေးဘူးလားရှင်းပါပင်ကိုရှိနေတော့ကပါတဲ့အနတ္တအင်းနောက်ကြတော့ဒကာဓမ္မတို့ကိုယ်စိတ်ကလေးကစားကျင်တဲ့စိတ်ကလေးဖြတ်ဆိုပြောက်သွားအိတ်ကျင်တဲ့စိတ်ကလေးဖြတ်ဆိုပြောက်သွားအင်းပေါ်လာတော့ကအနတ္တပေါ့ဗျာနောက်ပြောက်သွားတဲ့အခါကျတော့လက္ခဏာပြအင်းလက္ခဏာပြသွားလက္ခဏာပြသွားတော့မှဥက္ကမုံတို့ကဥပါဒေတို့ကညံလင်းနဲ့ခေါင်းညိတ်သွားမှာမှန်ပါပါအနတ္တလက္ခဏာကဖြစ်กว่าအနတ္တပေါ်လေယုံမရဲ့လက္ခဏာပေါ်မှာလဲတကယ့်ကိုပဲဆုံးပြချက်ချနိုင်ပါရဲ့သဘောကြအနတ္တဆိုတာလေရုပ်ပါလေလက္ခဏာလို့လေ
သူလက္ခဏာကလည်းမှန်လိုက်တာဘ ᱹ ရုသဘောဘ ᱹ ရုကြိုက်သူလိုက်သေးတယ်မလိုက်ပါဘူးနန္ဒမယုတ်ဓမကလေမြေသူသဘောမြေသူကြိုက်မှာတခါသူကိုမြတ်ရှုလို့လိုက်သေးရလားမလိုက်ပါဘူးအဲ့ဒီမလိုက်တာကသူလက္ခဏာပြောတာဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာကိုကွဲပါဘူးမလိုက်ပါဘူးဘုရားတော်ပြောစသေးကြီးရေကြည့်ပါဗျာဒကာရမတွေရေမကြည့်တဲ့နေ့မပါဘူးနော်ရေမကြည့်တဲ့နေ့မပါဘူးသေးသေးချာချာကိဥ္စိုက်ပြီးနားထောင်မှာဒီနေ့နဲ့ဒီနှလုံးကိုရေလောင်ပြောမှာပဲဒါနဲ့နိဗ္ဗာန်ကိုပြောမှာပဲဒါရင်ဒါဖြင့်ဒကာရမတို့ခန္ဓာထဲမှာဘာလေးပေါ်လာပေါ်လာစပါခေါ်ကြပျောက်သွားရင်ပါဆိုရင်အဲပျောက်သွားတဲ့လက္ခဏာသိတယ်ပေါ်တော့အနတ္တသိပျောက်တော့လက္ခဏာသိပေါ်တော့အနတ္တသိပျောက်သွားတော့လက္ခဏာသိအဲ့ဒီလိုလက္ခဏာသိမှသာလင်ဒါဖြင့်လက္ခဏာကဘာလက္ခဏာတုံးဆိုတော့အနတ္တဣလက္ခဏာဥပါရံဗာရဲအနတ္တဣလက္ခဏာဆိုတော့ခင်ဗျားတို့ကအနတ္တဣလက္ခဏာလေးကိုညာလင်းနဲ့တွေးလိုက်တဲ့အခါကျတော့အနတ္တဣလက္ခဏာလေးကိုဓမ္မကပြောသွားတဲ့အခါကျတော့ဥက္ကမောင်တို့ဩအနတ္တဣလက္ခဏာရှင်းလိုက်တာမှန်ပါဗျာမစွန့်နိုင်ဘူးလားဥပါအဲ့ဒီရှင်းလိုက်တာဆိုတာလေးဟာအနတ္တလက္ခဏာသိတယ်အနတ္တလက္ခဏာညာမှန်ပါပါတဘောကြရှင်းလိုက်တာလေးဆိုတာလေးဟာကဘာပါလဲအနတ္တသိတယ်အနတ္တလက္ခဏာညာပါအနတ္တလက္ခဏာညာရှင်းမလားရှင်းပါဘူးဩဒါဖြင့်ဒကာရမတို့ခမားတို့အနတ္တလက္ခဏာညာရတော့မှဖဏ္ဏကအတ္တပြုတ်သွားတာမှန်ပါပါအတ္တပြုတ်သွားအနတ္တလက္ခဏာရလိုက်တဲ့အခါကျတော့ဘာပြုတ်သွားအတ္တပြုတ်သွားအတ္တဒိဋ္ဌိပြုတ်သွားတဘောကြကြဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာသည်ယနေ့အမတန်ရှင်းအောင်ပြောနေပြီအမတန်ရှင်းအောင်ပြောနေတယ်ဆိုတော့ယုံကြယုံပါဘူးခဲဒါဖြင့်ဓမ္မလေးတစ်ခုပေါ်လာတဲ့ခန္ဓာထဲမှာယုတ်ကလေးယုတ်တဲ့ပေါ်လာတဲ့နံတဲ့ပေါ်လာတဲ့ဘာဆိုကြမလဲအင်းပေါ်လာလေးစောင့်ကြည့်နေတော့ဥက္ကမောင်တို့ကပြောက်သွားတာပဲမှန်ပါပါစောင့်ကြည့်နေတော့ပြောက်သွားတော့ဘာတွေများပြောတော့လက္ခဏာပြောသွားတော့ခင်ဗျားတို့ကမသိလိုက်ဘူးဒါပြန်ခင်ဗျားတို့ဒီလုံးလေးဟာဘာပါလိမ့်မလို့ဆိုတော့အိုတညာဒီလုံးလေးလေနတ္တလက္ခဏာညာလေးလေဘယ်လိုဆိုကြပါအနတ္တလက္ခဏာဟုတ်ပါဘူးဟိုအနတ္တလက္ခဏာညာလေးရလိုက်တယ်ဆိုတော့အတ္တဒိဋ္ဌိနင်သွားတော့ဟဲ့လို့ငါ့ကောင်ငါ့အထင်တာနင်သွားတော့ဟဲ့လို့မောင်းရသေးရဲ့လားမောင်းရပါဘူးဒကာရမတို့ကောင်းကောင်းသဘောကျဒါဖြင့်ပေါ်လာရင်ပါဆိုရအောင်အင်းပြက်ပြတော့သဘောကျကဲအနတ္တမှာမသိတဲ့ပုဂ္ဂိုလ်ကလက္ခဏာသိဖို့ဥပါဒင်းတင်လို့ဖြစ်နိုင်မှာဗျာမဖြစ်နိုင်မဖြစ်နိုင်ဘူးဆိုတာအခုသေချာစစ်ပြောတော့မှပေါ်လာတာနမောတရှင်မြေဒကာရမတွေကသူတို့ဥက္ကတော်မှာသားလေးသမီးလေးစွန့်ပြက်လိုက်ရမှာ။ဩအနတ္တမို့လက်လျှော့လိုက်ရတယ်။ဆိုတာကနှခုအနတ္တသူသိကြတာမဟုတ်ဘူး။မှန်ပါပါဗျာ။သဘောပါကြ။မှန်ပါပါ။နှခုကောပါတယ်။အနတ္တပါဗျာ။နှခုကောကခန္ဓာ၅ပါးပါတယ်။အနတ္တပါဗျာ။အဲ့တော့သူတို့ကသေမအနတ္တမို့မတတ်နိုင်လို့စွန့်လိုက်ရတယ်ဆိုတော့နှခုအတ္တရှိတယ်သူ။မှန်ပါပါဗျာ။ဒါပြန်အတ္တကအတော်ရှည်နေမရှိဘူးလားဟိုတကယ်တမ်းဒေါမနသာနဲ့စွန့်လိုက်တော့မှအနတ္တမျိုးလက်လျှော့လိုက်ရတယ်ဆိုတဲ့ဥစ္စာကြတော့သူဒီအနတ္တမသိပါဘူးမသိတဲ့အတွက်လက္ခဏာကိုလည်းမသိတဲ့အတွက်တခါတည်းမြည်ကြနေကြပြီးစိတ်ကဒေါမနသာတွေဖြစ်လာမကျင်တာဘာသုံးနေသုံးသီးမမေ့နိုင်တဲ့ဒေါမနသာအကြီးဆုံးဖြစ်လာအဲ့ဒါဘာမသိတာတုံးဆိုတာရိပ်မိတာအနတ္တတုံးကလည်းမသိခဲ့ဘူးလက္ခဏာပြတော့လည်းမသိပါဘူးဒါဖြင့်ခင်ဗျားတို့ဖះဆူဆူနဲ့လွဲခဲ့တာဟာယနေ့ဖြင့်ကောင်းကောင်းပေါ်ပါအနတ္တခန္ဓာလို့လည်းမသိခဲ့ဘူးအနတ္တဤခန္ဓာကလက္ခဏာကိုပြလိုက်ပြန်တော့လေခင်ဗျားတို့အပယ်သွားဖို့ယူဖြစ်ဘုကမောင်ပဲလို့ဆိုအပယ်သွားဖို့ဖြစ်တော့ဘယ်နဲ့ကြောင့်အပယ်သွားဖို့ဖြစ်ရတော့လို့မဲတဲ့အခါကျမှဥပါဒ်အနတ္တကိုမသိလို့လက္ခဏာပြတော့အပယ်သွားတာရှင်းမလားအနတ္တကိုမသိခဲ့လို့လက္ခဏာပြတော့ပယ်တော့ပါဘယ်။ဒါရင်ဒီဥစ္စာသုံးပြည့်ကြပြီဒကာရမတို့သုံးပြည့်ကြပြီမကြသေးဘူးလားငကို့ကိုကဘာမသိခဲ့တာအနတ္တမသိခဲ့ပါဘူးဗျာ။ဘင်းသိမလို့မြတ်ဒီလိုဆရာသမားကောင်းတဲ့ရုပ်မှာအကြောင်းတရားလေးပါးကပြုပြင်ထားတာမင်းတို့ကမဟုတ်ဘူးစောကြီးကမသိဘူး။နာမှာအကြောင်းနှစ်ပါးကပြုပြင်ထားတာ
မင်းတို့ကမဟုတ်ဘူးလို့ဒီလူကသိမှသာတော့ဒီပင်ကိုပေါ်လာတာလေးပဲကံကောင်းလို့သာကောင်းလေးထွန်းကားလာတယ်သမီးကောင်းလေးထွန်းကားလာတယ်ကံပေါ်မှာကြီးယူချိုက်တပည့်ကြကံပေါ်မှာကြီးချလိုက်တဲ့အခါကျတော့ကံမဝါဒီဒိဋ္ဌိဖြစ်သွားတယ်ဒီကံကြီးပြပြန်လို့ရတာလားဆိုတော့ဒီကလေးယုံနာမှာဥပါဒဏ်၄ပါးမနေလားဘူး၄ပါး၄ပါးတပါးတည်းယူတော့သူဒိဋ္ဌိဟုတ်မဟုတ်ဟုတ်ပါရဲ့ဗျာတပည့်ကြလေးပါးတပါးတည်းယူတော့ဒိဋ္ဌိတော့ဒိဋ္ဌိပဲအကြောင်းမဆုံးလို့ဒိဋ္ဌိဖြစ်ရတာအကြောင်းမဆုံးလို့ဖြစ်တာကြီးပါဟုတ်ပါဘူး။ကောင်းပြီဒါဖြင့်ဒကာရမတို့ဘုရားဆူသူနဲ့လွဲခဲ့တာအနတ္တလည်းမသိခဲ့လို့ပါဗျာ။လက္ခဏာပြရတယ်လို့ဘုရားနဲ့ရံဖြစ်ပါတယ်ဗျာ။ရင်မိဗလားဒါကြည့်ကြစဉ်းစားပါခင်ဗျားတို့သေချာစဉ်းစားသေချာစဉ်းစားဘုန်းကြီးကဓမ္မရေဝင်းထဲမှာဒီတိုင်းရှိတယ်ဆိုတဲ့ဥစ္စာကိုပဲတသံတရားလုံးကဒီတိုင်းရှိတယ်ဆိုတော့ဥပါရင်ရှင်းအောင်ပြောနေတာအနတ္တကိုသူတို့သိရလားမသိပါဘူးခဲအနတ္တမသိတဲ့အတွက်လက္ခဏာပြလိုက်သည်နဲ့တပြိုင်တည်းတည်းဓမ္မတွေဖျားနေရန်ဖြစ်တရားနေရန်ဖြစ်တယ်ဖြစ်သေးဘူးလားဖြစ်သေးဘူးဘာကြောင့်လက္ခဏာပြတော့တရားနေရန်ဖြစ်ပါလိမ့်မလို့ဖျားနေရန်ဖြစ်ပါလိမ့်မလို့မေးကြည့်စမ်းဥပါရင်အနတ္တမသိလို့မူလအနတ္တကိုမသိလို့ရှင်းမလားဘာမသိတာပါဒါပြန်ခင်ဗျားတို့ဒီအနတ္တလည်းမသိလက္ခဏာလည်းမသိပဲဖြစ်ပြီးဒီကလာနေခဲ့တော့အတ္တဒိဋ္ဌိနဲ့အမြင်နေခဲ့လေဒါကြောင့်အပယ်မြဲတယ်မှန်ပါဘူးတတိချက်ပြီဥပါဒ်မှန်ပါဘူးတတိချက်လိုက်တော့ဒီမရောက်ဘူးလားရောက်ပါဘူးသေချာချာရောက်ပြီနော်ဒကာရမတို့မှန်ပါဘူးသေချာမရောက်သေးဘူးလားရောက်ပါဘူးခေါင်းမင်းဒါပြန်ဒီနေ့ရှင်းရတာဝိပဿနာရှုတဲ့နေရာမှာပြင်ခင်ဗျားတို့ချက်ချင်းမဲ့ဖို့ဆိုက်အောင်လို့ဒီညာကိုရှေ့ကပြောနေတာမှန်ပါဗျာဒီညာကိုရှေ့ကပြောနေတာတလုံးနဲ့မိလိုက်ရင်ကိစ္စပြေးအောင်လို့ဥက္ကမောရဲ့အရေးသကြီးပြောနေတာမှန်ပါဗျာမှန်ပါဗျာဒါရင်တော့ပြင်ဒကာဓမ္မတို့ခန္ဓာ၅ပါးဟာရှိနေတုန်းဗာတရားခေါ်ကြမှန်ပါဗျာဟောက်ပြန်ပြည့်စည်သွားရင်မှန်ပါဗျာကောင်းပြီဒါပြင်အနတ္တနဲ့လက္ခဏာဆိုတာကိုရှင်းတော့ရှင်းပါဘူး။အဲဒီလက္ခဏာအနတ္တကိုလည်းသိလက္ခဏာကိုလည်းသိတဲ့ညာမတာလင်ဘာညာခေါ်ကြ။အမလေးဥပဒေတို့မနေ့ပြောပါဘူး။မှန်ပါဗျာ။အနတ္တလက္ခဏာညာလေးဖြစ်ဖို့ကိုအနတ္တမသိတော့ကလည်းညာမလာနိုင်ဘူးဗျ။လက္ခဏာကိုပြပြန်မပြရင်လည်းညာမလာနိုင်ဘူးဆိုတော့အနတ္တလက္ခဏာညာဆိုတဲ့ဥစ္စာအနတ္တလည်းသိဦးမှာလက္ခဏာလည်းဒါမှဗัญญံဖြစ်မလားအဲ့ဒီညာငါမှလဲခွန်းကအတ္တဒိဋ္ဌိဖြုတ်နေတာဘူးနမယံဖြုတ်နေမှာဖြုတ်နေပါဘူးဩတရားဓမ္မတွေနာကြီးကြီးနဲ့ထောင်ပြီးဒီကလာဒီတရားတစ်လုံးနဲ့ခင်ဗျားတို့လူရခီးစိုက်တော်မယ်ဆိုတာသုံးပြည့်ချတော့ရှင်းမလားညာနဲ့မှာသေချာရှင်းကြပါသေချာရှင်းကြပါမရှင်းပြန်ပြောနေမှာပဲမရှင်းရင်တော့ရှင်းတဲ့ရှင်းအောင်ပြောရမှာပဲကိုယ်တော့သိကြပါလားသိကြပါလားဗျာတရားတော်မှာလည်းခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးတစ်ပါးပါပေါ်ရင်ဘာဆိုကြအဲ့ဒါလေးဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ရှေ့ညာအောင်မှာပဲပျောက်သွားပါလိမ့်မယ်မှန်ပါပါဗျာဟုတ်ဘူးလားမှန်ပါညာအောင်မှာပျောက်သွားတဲ့အခါကျတော့ तू ကဘာပြောသွားလဲလက္ခဏာပြောသွားတော့ခင်ဗျားတို့ညာနဲ့မှာဘယ်ညာရလိုက်တဲ့တုန်းလို့မေးရမလဲပြောမှန်ပါပါအနတ္တသိတဲ့ဉာဏ်လည်းရတယ်။လက္ခဏာသိတဲ့ဉာဏ်ရတယ်။ဒါပြန်ပေါင်းလိုက်တော့အနတ္တလက္ခဏာဉာဏ်ရတယ်။အနတ္တလက္ခဏာဉာဏ်သိသေးချာချာရ။ရှင်းမလား။ဘာဉာဏ်ရပါလိမ့်။အနတ္တဉာဏ်ရပါဘူး။အင်းပေါ်တာသိတော့ကဘာရ။အနတ္တဉာဏ်ရပါ။ပြတ်တာသိတော့။အော်ပေါင်းလိုက်တော့အနတ္တဉာဏ်ရပါဘူး။ဒါဖြင့်အနတ္တလက္ခဏာဉာဏ်ရောက်ချင်လို့ရှိရင်လေခန္ဓာတစ်ပါးတစ်ပါးဤပြမှုနဲ့ပြမှုကမပါရင်မပြီးဘူးပေါ့ဗျာမှန်ပါဗျာဥပါရင်ပြီးပါမလားမပြီးပါဘူးမပြီးဘူးဆိုတာသဘောကျမှန်ပါဗျာကဲနောက်ဆုံးမိတ်ကြတာဖြစ်ပြပဲပြန်ဝင်တာပဲမှန်ပါဗျာဥဟာကြီးကျေနပ်ဗလားကျေနပ်ပါဗျာကောင်းပြီဒါဖြင့်ဒီတဲ့ရှင်းအောင်ဘုန်းကြီးကပြောပါဦးမယ်အခုတော့ဖြင့်ဒကာဓမ္မတွေအနတ္တလက္ခဏာညာလေးတစ်ခုဖြင့်ဝေဒနာလေးကြည့်လိုက်ပြန်ဝေဒနာပေါ်လာရင်အနတ္တပျောက်သွားရင်မြင်လိုက်တာလေးကညာဘာညာခေါ်ရမလဲနတ္တလက္ခဏာညာဖြစ်သွားပြီဆိုတော့သိကြပါလားသိပါပါဘူးကောင်းပြီဒါကဆရာဘုန်းကြီးကရှင်းတယ်ရှင်းအောင်ပြောတာဘုရားကမင်းတို့
ဒီတဲ့ရှင်ငါပြောမယ်ဆိုပြီးဆက်ဆက်ကတော့ပြန်တော့ဥက္ကမလာပြန်ပြီဆက်ဆက်ကတော့ဘယ်လိုများလာလိုက်တုံးဆိုတော့ဟောဒီကံဆိုတာလဲစေတနာမဟုတ်လားတကယ်တော့သူကိုယ်ကနန္ဒမဖြစ်နေသောကြောင့်အတိတ်ကနန္ဒမဖြစ်နေသူကိုယ်ကအနတ္တမူသူကပြည့်ပြင်တာဘယ်လိုဆိုကြအနတ္တဟုတ်ဒါပူရှင်းပြီမရှင်းဘူးလားရှင်းပါဘူးအကြောင်းအနတ္တမူဘယ်လိုဆိုကြမလဲအနတ္တပါသဘောကြပြီနော်အကြောင်းနတ္တမူအကျိုးနတ္တပါဒါဖြင့်တရားဓမ္မတို့ခမည်းတော်ကအကြောင်းသူ့ပြုပြင်တဲ့အခုတရားနာနေကြတဲ့ခန္ဓာ၅ပါးရှိပါတယ်သူ့ပြုပြင်တဲ့အကြောင်းကိုကဘာတွေလဲနတ္တပါဩော်ဒါဖြင့်အကျိုးတရားကခိုင်းခြင်းမြဲခြင်းတည်ထန့်ခြင်းလို့တော့ရပါမရပါဘူးဘယ်နဲ့ဆိုလို့ဒါဖြင့်အကျိုးတရားကိုနတ္တပါဒါဖြင့်ဒီသင်္ခါရတရားကြီးဘယ်နဲ့ဆိုကြအောင်နတ္တပါသဘောကြတော်ပေါ်သွားပြီဥက္ကမံပေါ်ပလားပေါ်ပါဗျာဥပါရံပေါ်ပလားအကြောင်းကိုကဘာပါလဲဒါပြင်ကျွတ်တော့ခုတိုင်းနေတဲ့ယုံနိုင်ကြီးဘာခေါ်ကြပါအနတ္တပဲဆိုတာသိကြပါလားခိုင်းဒါပြင်အနတ္တဟုတ်တယ်မဟုတ်တယ်ခဏလေးစောင့်ကြည့်လိုက်ရင်ဘာတွေများပြောမယ်ထင်ကြလက္ခဏာသေးချာပြောတော့မယ်ပြောပေဘူးလားရတဲ့နေရာလေးတရားဓမ္မတွေကအင်းရတဲ့နေရာဝေဒနာခန္ဓာလေးပေါ်တယ်ဆောင်ကြည့်နေကြဖြတ်စုပြောက်ပေါ့ပြောက်ဘူးလားပြောက်ပါဘူးအင်းရတာကအနတ္တရတာကိုယ်ရရင်တော့ရတာကအကြောင်းအတိုက်ဆိုင်လို့ရလားပြောက်ပါဘူးအင်းဟိုဖုတ်တဲ့ဘာယုံဆိုတဲ့ရရတဲ့မြေမှုန်းတို့ဘာလို့နဲ့ထိလို့ရရတဲ့ဝေဒနာလေးပေါ်လာတာကိုယ်လုတဲ့ဝေဒနာဟုတ်ပါရဲ့မဟုတ်ပါဘူးအင်းဆောင်ကြည့်နေလို့လည်းပြောက်သွားပြောက်သွားတော့ငါ့ပေါ်တုန်းကအနတ္တပြောက်သွားတော့လက္ခဏာဘောကြဒါဖြင့်ခင်ဗျားတို့မှာဘယ်ညာရလိုက်ပါလဲနတ္တလက္ခဏာညာရလိုက်တော့ဘိုးတဲ့ဒကာရမတို့ပဋိစ္စသမုပ္ပါပြတ်ထွက်ကဲရှေ့ကြည့်ကြပါပဋိစ္စသမုပ္ပါပြတ်ပုံရှင်းပြလိုက်နော်ဟောဒီခန္ဓာ၅ပါးကိုဘာခေါ်ကြမယ်ဒကာရမတို့နတ္တပြတ်သွားရင်လက္ခဏာအဲ့ဒီအနတ္တနဲ့လက္ခဏာကိုနှစ်ခုစလုံးသိတာလေးကိုဘာခေါ်ကြမလဲအနတ္တလက္ခဏာညာလို့ဆိုပြီးဒီကအနတ္တလက္ခဏာညာဆိုတာဒကာဓမ္မတွေမှတ်လိုက်ပါတော့မဲ့ခင်၅ပါးပါပဲဒီခဏ၅ပါးတစ်ပါးပါးကိုအနတ္တလက္ခဏာညာပေါ်အောင်လုပ်ရမယ်ဆိုတာကမဲ့ခင်ပေါ်လာတာမှန်ပါဘူးသဘောကျဘာပေါ်လာမဲ့ခင်ပေါ်လာတယ်ဆိုတာကောင်းကောင်းသိကြပါဩဒါဒီကားလို့ဆိုလို့ရှိရင်ဖြင့်မဂ္ဂင်ထဲမှာလဲဥပါရင်ကကြည့်လိုက်စမ်းကိုမျက်စုတော့ကြည့်လိုက်စမ်းမဂ္ဂင်ထဲဘူးကောင်းဆောင်နေဆုံးဆိုသမာဓိတိကောင်းဆောင်သမာဓိတိကောင်းဆောင်နေတော့ခொနဲ့ကအနတ္တလက္ခဏာညာထဲမှာသမာဓိတိကောင်းဆောင်နေဆိုတော့မသိကြဘူးလေသိကြပါဘူးငကူကငါ့ကိုငါ့အားလုံးနေတာမိစ္ဆာဓိတိကောင်းဆောင်မှန်ပါဘူးငကူတော့ကတော့ခန္ဓာငါးပါးငါ့ကိုငါ့အားလုံးတော့ကမသိကြဘူးအခုတော့သမထေတိကောင်းဆောင်တယ်ဆိုတော့ကမိစ္ဆာဒိဋ္ဌိဟာလောဘနဲ့တွဲနေတော့လောဘနဲ့တွဲနေတဲ့ဒိဋ္ဌိဟာဒီနေရာမှာဒိဋ္ဌိတဏှာမပြုတ်ဘူးလားပြုတ်ပါဘူးဒါဖြင့်တဏှာပြုတ်တော့တဏှာနောက်ကလေးတွေဥပါဒံပြုတ်ပါဘူးကံနေပြုတ်ပါဘူးအင်းဘယ်နဲ့ကြောင့်ပြုတ်ပါလိမ့်မလို့ဆိုတော့အိုးသမထေတိမဲ့ခင်၅ဘတ်ပေါ်လာလို့ပြုတ်ပါဘူးဥပါဒနာမဲ့ခင်ပေါ်လာလို့ရှင်းညာလားဘာပေါ်လာပါလဲဥပါဒနာမဲ့ခင်ဒါဖြင့်ပရိစ္ဆာသမုပ္ပါပြတ်မပြတ်ပါပါဘယ်ကစပြတဲ့တုံးဆိုတော့ဒိဋ္ဌိနဲ့ရောနေတယ်တဏှာကစပြတ်ပါပါဘယ်ကမှဘယ်ကစပြတ်ဒိဋ္ဌိနဲ့ရောတာတဏှာပါဒိဋ္ဌိနဲ့တဏှာနဲ့ကလည်းတွဲရမှူးလားတွဲပါဒိဋ္ဌိကတံပြုတ်လောဘတကတံဒိဋ္ဌိကတံပြုတ်တံလို့သိညရတဲ့ပုဂ္ဂိုလ်များလူတိုင်းသိပါလားလောဘနဲ့ဒိဋ္ဌိကတွဲရပါကွာအဲ့တော့ဒီလောဘဒိဋ္ဌိကပြတ်မသွားဘူးလားပြတ်သွားတော့ဥပါဒံကရောပြတ်ပါဘူးအဲဥပါဒံရှိမှလာမဲ့ကံကရောပြတ်ပါဘူးပြတ်ပါဘူးမလာတော့ဘူးဆိုတော့ဩအနတ္တလက္ခဏာညံသည်ဒိဋ္ဌိကိုဖြတ်တယ်လို့ဆိုတာကိုသိကြပါဘူးတဏှာလည်းရောပါသွားလေရဲ့ကောမှန်ပါလားဗျာဆွနိုင်ကြရင်ဟုတ်လားဩဒါဖြင့်တမင်ညမဟုတ်ပါလားဆိုတဲ့ဥစ္စာတရားဓမ္မတွေရှင်းသွားတယ်ဩတကယ်ပြိဿသမှုပါတကယ်ပြတ်ပါလားဆိုတော့ကိုသွားရလန်ခီကြီးကိုစိတ်စင်တန်းကြီးဒါကြီးကိုဗလည်းဒီရှင်တိုင်းသာဒိဋ္ဌိမပြည့်ရင်ဒီရှင်တိုင်းသွားပြီးဒီကာလပဲလေးပါးကြအောင်မခန္ဓာတွေပေါ်ပြီးဆင်းရမှာဖြစ်နေတာကြီး
ယခုတော့ပြန်ရှင်းကြီးရှင်းသွားပြီလို့ဒကာဓမ္မတွေဆိုနိုင်ကြ။ဆိုနိုင်ပါ။ gain ဒါဖြင့်ဥက္ကမောင်ရေပရိစ္ဆာသမုပ္ပါဒ်ပြတ်မပြတ်ချိန်ကြစမ်းပါဦး။ပြတ်ပါဗျာ။ဘယ်ညာငါဖြတ်လိုက်ပါလိမ့်။မှန်တယ်ဗျာ။ gain ဒကာဓမ္မတို့အနတ္တတရုံးပေါ့ရင်နိဗ္ဗာန်ရောက်ပါတယ်ကွာလို့ပြောတော့အပေါ်ယံဖြစ်တယ်။မှန်ပါဗျာ။ဘုရားအနတ္တလက္ခဏညာကပရိစ္ဆေသမုပ္ပါဒ်ဖြတ်လိုက်တယ်กว่าဆိုမှာဟောတန်တရာပြတ်ဖို့ဆိုတော့သိကြသွားတယ်မှန်ပါဗျာမသိကြဘူးလားသိကြပါဗျာအမှန်ဗုဒ္ဓံသောပြီဒကာဓမ္မတို့မှန်ပါဗျာမတန်သေးဘူးလားတန်ပါဗျာကောင်းပြီဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ပြောင်းလုံနိုင်တာဖြင့်အနတ္တလက္ခဏညာဆိုတာဖြင့်ဘုရားသိကြပါလားသိကြပါဗျာဒါဖြင့်ဒါသင်္ခါရတရားဒီပိုင်းကငါ့ဘာဗာတရားတွေကအဲ့ဒီသင်္ခါရတရားတွေဟာဘယ်တော့မှမြဲတယ်မရှိဘူးဆိုတော့ပျက်စီးတာကြီးပဲမနေဘူးလားအဲ့တော့သင်္ခါရတရားလို့သိထားတော့ကအနတ္တညာရပြီအနတ္တရသွားပြီမှန်ပါပါပြစ်တာလေးသိလိုက်တော့အနတ္တလက္ခဏညာရသွားဒါဖြင့်အနတ္တသိတာလဲညာလက္ခဏာသိတာလဲညာပဲတဲ့ဒကာဓမ္မတို့အဲ့ဒီညာသည်ဘာကူနှိမ့်နှင်းဖြည့်ဆည်းလိုက်ပါလိမ့်မယ်မေးတဲ့အခါကျတော့မာပရိစ္ဆေသမုပ္ပါအလေကဖြတ်ပါတယ်ဖရာလို့ဆုံးဖြတ်ချက်မှန်ပါဗျာဘယ်လိုဆုံးဖြတ်ချက်လဲပရိစ္ဆေသမုပ္ပါဖရာအင်းဒိဋ္ဌိတဏှာအစဖြတ်လိုက်ဖြတ်ပါတယ်တပည့်ကြတခါပရိစ္ဆေသမုပ္ပါအစကလည်းဖြတ်ပါတယ်ဖရာလို့ဆိုရင်လဲအဝိတ္တမဒိဋ္ဌိကဝိဇ္ဇာဖြစ်သွားပြန်မှန်ပါဗျာဒါပြန်ပရိစ္ဆေသမုပ္ပါအစကလည်းပြတ်အလေကလည်းပြတ်ပြီဖြစ်လေသောကြောင့်ဒဂရမရနိဗ္ဗာန်ဆူတောင်းတဲ့ရှုတာနေရမှန်ပါဗျာဆူတောင်းနေတော့မှန်ပါဘုရားဥပါဒ်ဆူတောင်းရင်မလိုပါဘူးတဲ့အဝိဇ္ဇာချုပ်လည်းရှင်လည်းဝိဇ္ဇာဥဒ္ဒဘာတိဖြစ်တာပဲမှန်ပါဘုရားသဘောကျလားကောင်းပြီဒဂရမရဒါပြန်အနတ္တလက္ခဏာညာဟာဖြင့်သင်္ခါရတရားကိုသိမှအနတ္တလက္ခဏာညာဟာပေါ်မယ်မှန်ပါဗျာသင်္ခါရတရားမသိရင်အနတ္တလက္ခဏာမပေါ်ပါဘူးအဲသင်္ခါရတရားသိတော့မှသူများလှုပ်ထားတာကိုလို့ငိုကသိထားတော့မှဩအဲ့ဒီကအနတ္တသိမှန်ပါပါနောက်သင်္ခါရတရားကသူများလှုပ်ထားတာမို့မခိုင်းလို့ပြတ်သွားတဲ့ခါကျတော့မှလက္ခဏာသိမှန်ပါဒါဖြင့်သင်္ခါရကိုမသိဘဲနဲ့အနတ္တလက္ခဏာသိဖို့အရေးဟာဖြင့်မရှိဘူးလို့မှတ်လိုက်မှန်ပါပါဟောကြပါလားမှန်ပါသင်္ခါရသိမှနော်မှန်ပါအနတ္တလက္ခဏာသိနိုင်တယ်မှန်ပါစကားတော့ဖြင့်တခြားစီပဲလို့ထင်ရင်ထင်ရမယ်ပေါ့ဗျာသို့တော်လေကိုမြတ်ရှိသူတခါတိတုကစဉ်းစားလို့သင်္ခါရမသိဘဲနဲ့အနတ္တသိပါတယ်ဆိုရင်အလကားပြောတာမှန်ပါဘုရားဥက္ကမဘယ်လိုဆုံးမြတ်ချက်အနတ္တသိတယ်အလကားပြောတာပါဘုရားယုံရောယုံမလားယုံပါဘုရားကဲဒါဖြင့်သင်္ခါရတရားဆိုတာသူများပြုပြင်ထားတာသိတော့မှအနတ္တကအဲ့ဒီအချိန်မှာစပေါ်တာဗျမှန်ပါဘုရားသူများပြုပြင်ထားတဲ့တရားမှန်သိတော့ဘာလားပေါ်အနတ္တပေါ်သူများပြုပြင်ထားတဲ့တရားလေးဟာပြုပြင်တဲ့အတိုင်းမခိုင်းတာလေးမြင်တော့မှဘာပေါ်လားအနတ္တပေါ်ပါဒါဖြင့်သင်္ခါရသတ္တရာနတ္ထိဆိုတာပေါ်လားသင်္ခါရသင်္ခါရတဲ့သတ္တရာခိုင်မြဲသည်မြည်သည်နတ္ထိဘယ်တော့မှမရှိဘူးလို့မင်းတို့ဆုံးဖြတ်ချက်ချာတပည့်ကြသင်္ခါရဘယ်တော့မှမခိုင်မြဲဘူးဆိုတော့မင်းတို့ရှုရမယ်ရှင်းမလားရှင်းပါဘူးသင်္ခါရဟာဘယ်တော့မှမခိုင်မြဲဘူးเออเค้าเนี่ยတို့ကလုံးကလည်းသင်္ခါရခန္ဓာကိုပေါ်လာတာလေးတွေဘယ်တော့မှမခိုင်ဘူးလို့သာရှုနေလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ပြတ်မပြတ်အစကလည်းပြတ်ပါအလေကလည်းနိဗ္ဗာန်မှာရောက်ပါမလားရောက်ပါပါဘုရားနိဗ္ဗာန်ဆိုတာတရားလားပရိစ္ဆေသမုပ္ပါဒ်နောက်ဆက်မလာတာဆိုတာလားပရိစ္ဆေသမုပ္ပါဒ်နောက်ဆက်မလာပါဘူးနောက်ဆက်လာရင်ဘာသစ္စာပြတ်ပါပါဘုရားအဲ့ဒီနောက်ဆက်မလာတော့ဒုက္ခချုပ်တာဒုက္ခချုပ်တာပါခေါ်ကြနိဗ္ဗာန်ပါဘုရား။အော်နိဗ္ဗာန်ဆိုတာမြေကြီးပြည်ကြီးလားမှန်နေတယ်ရှင်စစ်တော့ဒုက္ခချုပ်သွားတာကူ။ဘယ်လိုဆုံးမြတ်ချက်ဒုက္ခချုပ်သွားတာပါဘုရား။ဒုက္ခချုပ်သွားတာကိုဆိုတာကောင်းကောင်းရှင်းရပါလား။အော်ဒကာရမတို့သင်နေကြပါလား။ဒါဖြင့်အခုဆရာဘုန်းကြီးဟောလိုက်တော့အနတ္တလည်းသိတယ်ယနေ့။အနတ္တလက္ခဏာလည်းသိပါဗျာ။ညာလည်းရတယ်။ဒီညာကဘာကိုဖြတ်တယ်ဆိုတာလည်းဥက္ကမောင်တို့ရတော့။မှန်ပါဗျာ။ဒိဋ္ဌိတဏှာကိုပဲနဲ့နေတာ။ဩပရိစ္ဆေသမုပ္ပါဒ်အရှာကလည်းပြအလေကလည်းပြတယ်ဆိုတော့မသိကြလား။သိကြပါဘူး။ဒါကြောင့်မနေ့ကသူ့ဘာကိုပြန်ဆက်လိုက်။သူ့ဘာယံကမေးလိုက်။အရှင်ဘုရားမရှိသည့်နောက်သောတာပန်တဂရကံအနာဂံဒီဟာရှင်ဘုရားလည်းပြိဋိဘံစံရော့အားလုံးကြွယ်တော့မှာပဲလားဆိုတော့မေး။
ဖေသူကဘုရားကဖြေပြီဣမေသသုဘဒဘကုသမာဝေရေယံအတုညောလောကောရန္တိအတ္တသုဘသုဘယံဣမေဤလောကမှာနေတဲ့ပုဂ္ဂိုလ်ပေါင်းတို့သည်သမာမဖောက်မပြန်နတ္တဤလက္ခဏာကိုသိနေသည်ဖြစ်ပါမဖောက်ပြန်သိရမယ်နော်အနတ္တလည်းသိလက္ခဏာလည်းသိပေါ့ဗျာသမာကောင်းစွာဝေရေယံနတ္တလက္ခဏာကိုကြင့်ကြံပြီးနေခဲ့ကြကုန်သည်ဖြစ်ပါရဟန္တိယန္တာတို့မှာအတုံညောမဆိုင်သည်အတ္တဖြစ်ရည်ငါမရှိတာဘာမဆိုင်ဘူးကွာမှန်ပါဒီခုပြောတတ်တဲ့ဆရာနဲ့ပြောပြီးဒီကရမင်းတို့ကျင့်တဲ့သူပြောတဲ့တိုင်ကျင့်လိုက်လို့ရှင်ဘယ်ရှိမဆိုယန္တာတောင်မရှိဘူးဆိုပြန်သောတာပန်တရားကမလိုတော့ဘူးမှန်ပါဗျာတဘောကြဒါပြန်ဒီကရမတို့ဘုရင်ပြောတာမှမယုံနဲ့ဖရာကုပြိနိဗ္ဗာန်ဆံဃာကြီးပြောတာတတိချာမှတ်လိုက်တယ်မှန်ပါဗျာသူပါယံကမဲတာလဲဥက္ကမောင်သိကြပါလားသိကြပါလားဗျာအရှင်ဘုရားမရှိလို့ရှင်ပြိနိဗ္ဗာန်ရှင်ဘုရားပြိနိဗ္ဗာန်ဆံတော့မအရှင်ဘုရားမရှိသောတာပန်တရားအနာဂံယန္တာကွယ်ရတော့မှလားဒါနောက်လောက်နောက်သားတွေဆင်ခြင်တဲ့မှာဆိုလို့မဲတယ်မှန်ပါဗျာဟေ့ဘယ်တော့မှမကွယ်ဘူးကွာကောင်းအောင်သာကျင့်ပြီးအနတ္တဤလက္ခဏာအနတ္တနဲ့လက္ခဏာကိုရှင်းအောင်သာမင်းတို့ကကြည့်ပြီးဟောရတဲ့ဆရာနဲ့ပေါင်းပေါင်းပြီးဒီကရမင်းတို့ဒီညာရပဲဒီညာရရင်ဒီပြိဿသမုပ္ပါပြတ်တာနိဗ္ဗာန်ပဲပထမပြရင်သောတာပန်ဖြစ်မှာပဲဗျဒုတိယပြရင်အဲနောက်တတိယပြသွားရင်အဲပြိဿသမုပ္ပါက၄မျိုးရှိတာဟုတ်သောတာပန်ဖြတ်နိုင်တယ်ဥစ္စာကဒိဋ္ဌိဝိသေစာပြိဿသမုပ္ပါတာဖြတ်နိုင်တယ်တရားကဏ္ဍကံဖြတ်နိုင်တာကာမယကယူပယကနဲ့ဖြတ်တဲ့ပြိဿသမုပ္ပါအစအဆုံးဒါကူသာဖြတ်နိုင်တာဟုတ်ယန္တာကတော့ပြိဿသမုပ္ပါဆိုလို့ရှိရင်လုံးလုံးကိုဖြတ်ချင်တဘာကြအဲ့တော့ပရိစ္ဆေသမုပ္ပါက၄မျိုးရှိတော့ဘုပထမမျိုးကနေပြီးဒိဋ္ဌိဖြတ်တာကဒီအနတ္တနဲ့ဖြတ်ယူကြပါတဘာကြလားဒါပြန်တခါဓမ္မတွေဖယ်တရားလေးပေါ်လာပေါ်လာပေါ်လာတာပါခေါ်ကြအနတ္တပြတ်သွားတာတော့မသိဘူးလားသိတာလေးကဘာဆိုကြအဲ့ဒီညာလေးကဘာဖြတ်ပါလိမ့်အစရောလည်းရောဖြတ်ကြပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်တယ်မှန်ပါပါသဘောကျလားမှန်ပါပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်ပြီဆိုတာမသေးကြဘူးလားအလဲကဖြတ်အလဲဖြတ်လိုက်တော့တဏှာနိရောဓသွားဖြစ်တယ်သဘောကျလားမှန်ပါပါအစာတော့အစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာတိအဲအလဲဖြတ်လိုက်တော့တဏှာနိရောဓဒါဖြင့်တဏှာနိရောဓကနိဗ္ဗာန်ကပဲဝိဇ္ဇာဥဒ္ဒဘာတိဆိုတာလဲနိဗ္ဗာန်မြင်တဲ့ဉာဏ်ဖြစ်ပေါ်လို့ပြောတာပဲသူသေးရဲ့လားအဲ့ဒါသေးချာမပိုင်သေးဘူးလားပိုင်ပါတယ်အဲ့တော့ဘယ်ချိန်လုတ်လို့ခင်ဗျားတို့သောတာပန်တရားကနာဂံယန္တာဖြစ်နိုင်တယ်ဆိုတာဆုံးဖြတ်ချက်ချလုတ်ပါမှန်ပါဘူးရှင်းမလားရှင်းပါကဲယနေ့ဒီရင်တော်ပါဦးမှန်ပါဘူး